ကကျွန်တော်တို့ပြည်သူလူထုပေါ့နော်ကျွန်တော်တို့ဒီအကြမ်းမတ်စစ်ကောင်စီကမြန်မာနိုင်ငံမှာအာဏာသိမ်းထားလို့အာဏာသိမ်းထားတယ်ဆိုပြီးစကားတော့ထွက်လာတယ်ပေါ့နီနော်အကြမ်းမတ်စစ်ကောင်စီကအာဏာသိမ်းထားတယ်အာဏာသိမ်းတယ်အာဏာသိမ်းတယ်အာဏာသိမ်းတယ်ဆိုတဲ့စကားကထွက်လာတယ်မြန်မာနိုင်ငံမှာနော်ကဲအာဏာသိမ်းထားတဲ့အကြမ်းမတ်စစ်ကောင်စီကသူကတကယ်အာဏာရသလားအာဏာရသလားအဲ့ဒီအဖြေကိုဖြေကြည့်ပါတော့အကြမ်းမတ်စစ်ကောင်စီဒီအာဏာရသလားအာဏာရတာလားအကြမ်းမတ်စစ်ကောင်စီဒီအာဏာမရပါဘူးအဲ့တော့ကချင်ကယားကရင်ချင်းဗမာမော်တခိုင်ရှမ်းတိုင်းနဲ့ပြည်နယ်14ခုလုံးကိုကြီးကြီးလိုက်ပါအကြမ်းမတ်စစ်ကောင်စီဒီအာဏာမရပါဘူးကြည့်ဘာကြောင့်မရတာလဲဘယ်အချက်လက်တွေလဲဆိုလို့ရှိရင်ဒီအကြမ်းမတ်စစ်ကောင်စီဒီဒီနေ့ဒီအချိန်ထိကိုမြန်မာပြည်တွင်းထဲမှာလွတ်လွတ်လပ်လပ်သွားလာပိုင်ခွင့်မရှိသေးပါဘူးခင်ဗျနော်အကြမ်းမတ်စစ်ကောင်စီကိုကချင်ပြည်သွားမယ်ဆိုလို့ရှိရင်ကချင်ပြည်ကလည်းပိတ်ထားတယ်ကချင်ပြားကင်ချပါမမှုခါချက်ဒီအကြမ်းမတ်စစ်ကောင်စီတွားမဲ့လမ်းကြောင်းတွေအားလုံးကိုပြည်သူတွေအားလုံးကအကုန်လုံးကပိတ်ဆို့ထားပါတယ်။နော်ပိတ်ဆို့ထားတယ်။အဲ့တော့အကြမ်းမတ်စစ်ကောင်စီရဲ့လက်ရှိအခြေအနေကိုကျွန်တော်တို့ကပြန်ကြည့်မယ်ဆိုလို့ရှိရင်အကြမ်းမတ်စစ်ကောင်စီကကျွန်တော်တို့ထင်တယ်လို့သူကတတတတာနဲ့ချောင်ချောင်ကြီးကြီးနဲ့ပျော့ပျော့ပပနဲ့သူနေလို့ရမယ်လို့ထင်နေသလား။သူဒီအလိုမျိုးနေလို့လုံးဝမရပါဘူး။အကြမ်းမတ်စစ်ကောင်စီကအခုဆိုလို့ရှိရင်အင်မတန်ကိုလုံးကြုံရင်ထုထက်မြောက်များလှစွာသောဘဝတွေမှာသူနေရတာပါနော်ပြောရမယ်ဆိုလို့ရှိရင်အကြမ်းမတ်စစ်ကောင်စီဒီလုံးကြုံရင်တွေအထက်ထက်သူကခြားထားတဲ့အဲ့လိုမျိုးဘဝတွေမှာသူကနေရတာနော်အကြမ်းမတ်စစ်ကောင်စီရဲ့အခြေအနေကအဲ့တော့လုံးကြုံရင်တွေလုံးကြုံရင်တွေလုံးကြုံရင်တွေအထက်ထက်အထက်ထက်ခြားထားတဲ့ဘဝပြောရမယ်ဆိုလို့ရှိရင်ဗျာဟိုအကြမ်းမတ်စစ်ကောင်စီမရောက်နိုင်တဲ့ဘဝထောင်သားတွေတက်ဆိုးတယ်ထောင်သားတွေထောင်သားတွေကမှအေးအေးဆေးဆေးနဲ့နဲ့ပပချောင်းချောင်းလေးလေးရှိသေးတယ်။အကြမ်းစစ်ကောင်စီရဲ့ဘဝကထောင်သားတွေထက်ဆိုးတယ်။ဒါပေမဲ့ဒါသူရဲ့ချောင်းသူပြန်ကြတာပဲလေ။သူ့ရဲ့ချောင်းသူပြန်ကြတာပဲ။သူတူးတဲ့တွင်တဲ့ကိုသူပြန်ကြတာပဲ။ဘာဖြစ်လို့လဲတဲ့လား။မြန်မာနိုင်ငံမှာဘယ်သူမှဒီအကြမ်းစစ်ကောင်စီကိုလက်မခံဘူး။ဘယ်သူမှလက်မခံဘူး။ဘယ်သူမှလက်မခံဘူး။အဒီနေ့ဒီချိန်ထိလည်းလက်မခံဘူး။အာဒီနေ့ဆိုလို့ရှိရင်ဒီအကြမ်းစစ်ကောင်စီကဆယ်လီလေးတွေကိုပြန်လွတ်ပြတယ်။ဟာဆယ်လီလေးတွေဟာဒါကိုလူမင်းတို့ပြန်လွတ်ပြလိုက်တယ်။နောက်ပြီးမှပိုင်ကွန်တို့ပြန်လွတ်ပြလိုက်တယ်။နော်။အဲ့တော့ကိုဝိုင်းတို့ဒရိုက်တာဝိုင်းတို့ပြန်လွတ်ပြလိုက်တယ်။ Okay ။ပြန်လွတ်ပြတော့ညာလည်းပဲအခုပြန်လွတ်လိုက်တဲ့ဒီအနုပညာရှင်သမားတွေအားလုံးကအစကတည်းကအပြစ်မရှိဘူး။အစကတည်းကဗာလေအပြစ်မရှိတဲ့သူတွေ။အစကတည်းကဘာဖမ်းစရာမှအကြောင်းမှမရှိပါဘူး။နော်။အဲ့တော့ဘာဖမ်းစရာမှအကြောင်းမှလည်းမရှိဘူးအဆကရေကိုကလည်းအပြစ်မရှိတဲ့သူတွေအဲ့တော့မြန်မာနိုင်ငံကသတိထားအဆဆအရာရာချင်းတော့အဆဆအရာချင်းထဲတာအဲ့တော့ဒီနေ့လူမှုကွန်ရက်ပေါ်မှာအင်မတန်ဆယ်လီတွေလွတ်လာတာတွေအားလုံးဝမ်းသာကြတာတွေကြည်နူးကြတာတွေနော်မက်ဥဝဲတို့ဒါလွတ်လာတာတွေဝမ်းသာပါတယ်နောက်ပြီးမှဒရိုက်ဒါတကယ်နမကြီးမင်းသားတွေမင်းနော်ကိုပိုင်းခွန်တို့လွတ်လာတာတွေအားလုံးဝမ်းသာပါတယ်ဒါပေမဲ့ပြန်မေးပါဘာမေးရမယ့်မေးခွန်းတစ်ခုလဲဆိုမြန်မာနိုင်ငံတကယ်လွတ်မြောက်ပြီလားမြန်မာနိုင်ငံတကယ်လွတ်မြောက်ပြီလားအရေးကြီးတာဒီမြန်မာနိုင်ငံလွတ်မြောက်ဖို့အရေးကြီးပါတယ်မြန်မာနိုင်ငံလွတ်မြောက်တဲ့နေ့ကတော့ဒီတက်ပို့ပြောကြမှာပေါ့ဗျာဒီတက်ကိုကျွန်တော်တို့တွေကရှင်းလင်းကြမှာပေါ့အဲ့တော့အဓိကကလည်းဆိုလို့ရှိရင်မြန်မာနိုင်ငံလွတ်မြောက်ဖို့အရေးကြီးပါတယ်နော်မြန်မာနိုင်ငံလွတ်မြောက်ဖို့အရေးကြီးပါတယ်မြန်မာနိုင်ငံစစ်မှန်သောဒီမိုကရေစီပြည်သူလက်ဝဲတဲ့ကိုပြန်လည်ရောက်ရှိဖို့အတွက်အရေးကြီးပါတယ်။အဲ့ဒါဒီအရေးကြီးဆုံးပဲ။ကြံတဲ့ဟာတွေဒီအရေးမကြီးပါဘူး။နော်အဲ့တော့မြန်မာနိုင်ငံလွတ်မြောက်ဖို့အတွက်ကိုပို့ပြီးအားစိုက်ပါ။ပွဲရမှာပြီးသေးဘူး။တော်တော်များများကဒီချိန်မှာမြန်မာနိုင်ငံမှာနည်းနည်းလေးအင်အားကျကျင်တဲ့အနေအထားမျိုးဖြစ်နေတယ်။မြန်မာနိုင်ငံကိုအုပ်ချုပ်မှာမြန်မာပြည်သူလူထုကအုပ်ချုပ်ရမှာဖြစ်တဲ့အတွက်ကြောင့်အဆအဆအရာရာကျွန်တော်တို့တွေကအားလုံးကလက်ခံောက်ခတ်ပါတိုက်ပွဲကိုအရှင်ပို့ပြီးတော့မှမြင့်တယ်မှာเนาะအဲ့တော့အကြမ်းမတ်စစ်ကောင်စီကသူဖမ်းထားတဲ့အသူတွေအများကြီးရှိတယ်အကြမ်းမတ်စစ်ကောင်စီကအပြစ်မဲ့ပြီးတော့မှရွယ်ချက်မဲ့အဓိပ္ပာယ်မဲ့နဲ့ဖမ်းထားတဲ့သူတွေအများကြီးရှိတယ်ဒါပေမဲ့သူလဲဖမ်းထားတဲ့သူတွေအားလုံးကိုသူလဲ300ရှိလို့သူဖမ်းတာ300ရှိလို့သူဖမ်းတာเนาะအမဥဝဲတို့ပိုင်ကုံတို့ကိုပြည်တီဦးတို့ဥလူမင်းတို့ဆိုတာဒါဘာအပြစ်မှမရှိဘူးအစကတည်းကသူကပြန်လွတ်ပေးတဲ့လူတွေကြီးပဲဒါပေမဲ့သူ300ရှိလို့အဲ့ဒီ300ရှိလို့ကဘာလဲတဲ့လားမအားနဲ့တော့
ပြည်သူလူထုရဲ့နှလုံးသားကိုသူလိမ့်မှာပြည်သူလူထုရဲ့နှလုံးသားပြည်သူလူထုရဲ့အဆိုင်တက်ပြည်သူလူထုရဲ့တဲချို့ကိုသူနင်းမှာအဲ့တော့သူတို့ဘက်ကအဲ့ဒါပဲစောင့်တာအဲ့တော့ပြည်သူလူထုကိုဘယ်လိုမျိုးနိုင်ငံကြီးမှာအကွက်ချောင်းပြီးတော့မှဘယ်လိုအကွက်ချောင်းပြီးတော့မှနင်းရမလဲဘယ်လိုအကွက်ချောင်းပြီးတော့မှဖိရမလဲဆိုတော့ကိုအကြမ်းမတ်စစ်ကောင်စီဘက်ကအချိန်နဲ့အမျှစောင့်နေတာနော်အဲ့တော့ပြည်သူလူထုရဲ့အသေးနှလုံးကိုသူနင်းတာနော်သူဖမ်းထားတဲ့သူတွေအားလုံးကိုအချိန်နဲ့အမျှသူပြန်တုံးချမှာကျွန်တော်ပြောပြမယ်နိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်ကိုတော့မှအမျိုးမျိုးလှည့်စားနေတဲ့စစ်ကောင်စီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်မှအမျိုးမျိုးနိုင်ငံကြီးအမျက်ထုတ်ပြီးတော့မှလှည့်စားနေတဲ့ဒီအကြမ်းမတ်စစ်ကောင်စီရဲ့လှည့်စားမှုဝင်ကဘာအောက်မှာကျွန်တော်တို့ပြည်သူလူထုကဝင်မသွားအောင်ထိန်းရမှာဖြစ်ပါတယ်အဲ့ဒါအင်မတန်အရေးကြီးပါတယ်အဲ့တော့အခုကဒါတိုက်ပွဲမပြီးသေးဘူးတိုက်ပွဲမပြီးသေးတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးကအရာရာကိုတမာသတိဝရိယနဲ့ကျွန်တော်တို့ကရှင်းတန်းနေထိုင်ရအောင်မှာဖြစ်ပါတယ်အဲ့တော့ပြည်သူကပဲမြန်မာနိုင်ငံရဲ့တိုက်ပွဲကိုအဆုံးသတ်ပေးမှာဖြစ်ပါတယ်ပြည်သူလူထုကပဲမြန်မာနိုင်ငံရဲ့နိုင်ငံရေးကိုအဆအလျောက်အဆုံးတိုက်အောင်ဦးဆောင်မှာဖြစ်ပါတယ်အဲ့တော့ဥဆောင်ရမယ့်အချိန်မှာတိုက်ပွဲဝင်ရမယ့်အချိန်မှာတော်လိုင်းကြီးဝင်ရမယ့်အချိန်မှာတော်လိုင်းမဝင်လို့ရှိရင်တော့ခံရမယ်နော်ခံရမယ်အဲ့တော့တော်လိုင်းကြီးဝင်ရမယ့်အချိန်မှာတော်လိုင်းလုံးရမယ့်အချိန်မှာတော်လိုင်းမလုံးလို့ရှိရင်ခံရမယ်အဲ့ဒီမြို့အဲ့ဒီရက်ွက်ခံစားရမယ်တော်တော်လေးကိုခံစားရမယ်အဲ့တော့တော်လိုင်းလုံးရမယ့်အချိန်မှာတော်လိုင်းလုံးပါနောက်ပြမတွန်လိုင်းရဲ့အချိန်မှာတွန်လိုင်းရဲ့ပတ်သက်တဲ့နေပယ်မှာနေပါတွန်လိုင်းရဲ့ပတ်သက်တဲ့စကလုံးပဲပြောပါတွန်လိုင်းရဲ့ပတ်သက်တဲ့အရာတွေကိုပဲသွားပါပြီးတော့ကျွန်တော်တို့ရဲ့အားလုံးဟာဒီຫນွေဦးတွန်လိုင်းရင်းနဲ့ပတ်သက်ပြီးကျွန်တော်တို့ပါဝင်လာတာဆင်နွှဲလာတာဒီအဆုံးထိသွားဖို့ဖြစ်တယ်တွန်လိုင်းဒိုးရေတွန်လိုင်းကြမယ်ဘာညာဆိုအဲ့ဒီလောက်နဲ့ပဲပြီးသွားတာမဟုတ်ဘူးခိုက်ကြမယ်ခိုက်ကြမယ်ဆိုတဲ့အဆင့်မှလည်းပြီးသွားမှာမဟုတ်ဘူးမြန်မာနိုင်ငံကိုကျွန်တော်တို့တွေအားလုံးကပြည်သူလူထုကအုပ်ချုပ်ရမယ့်အချိန်ကြီးအများကြီးပဲကြံပါသေးတယ်။အဲတော်တော်များများကတော့ဒီမိုကရေစီနဲ့ပတ်သက်တဲ့အရာသာကိုမတိကြသေးဘူး။လောလောဆယ်ကတော့အရာသာပပနေဝယ်ကျွန်တော်တို့ကတည်တည်တာ။အဲတော့သူများနိုင်ငံမှာဆိုလို့ရှိရင်လမ်းသွားတဲ့ရင်ကြောတွေအားစားပြည်သူလက်ထဲအပ်ထားတယ်။နောက်ဘတ်စကားစီးတယ်။အဲ့ဒီဘတ်စကားစီးရမလား။ဘတ်စကားစီးလို့ရှိရင်အဲ့ဒီဘတ်စကားမှာပြည်သူလူထုတယောက်ကသူကဥဆောင်တယ်သူကဥဆောင်တယ်သူပြောတဲ့စကားနားထောင်ရတယ်ငြိမ်းညာပဲပြည်သူကအာဏာရှိရဲဆိုတာအဲ့ဒါပဲအသေးမွားလေးတွေကစပြည်သူကအာဏာရှိမြန်မာနိုင်ငံမှာကြတော့ပြည်သူကိုအာဏာမပေးဘဲနဲ့လှုပ်ထားတဲ့ကိစ္စတွေအများကြီးရှိတယ်။နောက်ပြမသူများနိုင်ငံမှာခိမ့်ဆောင်နေရစခိမ့်ဆောင်နေရစအာဏာရှိရဲ။နော်ခိမ့်ဆောင်နေရစအာဏာရှိရဲ။နော်နေရာတိုင်းနေရာတိုင်းမှာအာဏာရှိရဲ။ပြည်သူလူထုတိုင်းနောက်ဆုံးပြောရမယ်ဆိုလမ်းဘေးမှာအဲတပြက်စီးလဲနေတဲ့စီပင်းအားစာအာဏာရှိရဲ့။နောက်စိုက်ကားသမားအားစာစိုက်ကားသမားတော့ဖြစ်သွားပြီ။တက်စီသမားအားစာအာဏာရှိရဲ့။ဒီမှာတော့စိုက်ကားမရှိဘူးလေနော်။အော်ကယ်ရီသမားရှိရဲ့။ဆိုင်ငယ်ကယ်ရီအားစာအာဏာရှိရဲ့။သူတို့ပြောတဲ့အတိုင်းနေရတယ်။အားလုံးအဲ့တော့ပြည်သူရဲ့လက်ထက်ကိုအာဏာတကယ်ရောက်လာပြီဆိုလို့ရှိရင်ပြည်သူလူထုတယောက်စကားပြောတာကိုပြည်သူကနားထောင်နေအဆင့်ရောက်လာမှကျွန်တော်မြန်မာနိုင်ငံအေးချမ်းပါနော်။ဒါမအေးချမ်းသေးဘူးအခုအချိန်ကြီးမအေးချမ်းသေးဘူးပြည်သူလူထုတယောက်ကနေပြီးတော့မှဒီနေရာကိုဖယ်ပေးပါဒီနေရာဒီမင်းတို့ထိုင်ရမယ့်နေရာမဟုတ်ဘူးလာဟိုမှာအသက်ကြီးတဲ့အမျိုးသမီးဘိုက်ကြီးတဲ့တယောက်ကထိုင်ရမယ့်နေရာဖြစ်ပါတယ်လို့ပြည်သူလူထုကစကားတခွန်းပြောလိုက်တာနဲ့လိုက်နာရမယ့်အဲ့လိုမျိုးအချိန်ရောက်လာအောင်ကျွန်တော်တို့ကြိုးစားရမှာနောက်တစ်ခုကဘတ်စကားပေါ်မှာအမျိုးသမီးတွေပဲထိုင်ရမှာနော်အမျိုးသားတွေနော်အမျိုးသမီးတွေလာလို့ရှိရင်နေရာပေးရမယ်နော်ဆိုတော့အဲ့လိုမျိုးလေးတွေအတန်လေးတွေဟာသာထွက်လာပြီးရိုသေလေးစားမှုရှိလာတဲ့အဆင့်တွေကိုကျွန်တော်တို့ကြိုးစားမှာအဲ့ဒီအဆင့်တွေကိုပြောချင်တာပြည်သူကလမ်းစည်းကမ်းရင်းစည်းကမ်းအကုန်ထိမ့်သိမ်းလို့ရတဲ့အဆင့်တွေကိုကျွန်တော်တို့ပြည်သူလူထုကအကုန်လုံးကြိုးစားမှာအကြမ်းစစ်ကောင်စီရဲ့လက်ထဲမှာဘာမှမထည့်နဲ့နော်ထည့်စရာအကြောင်းလဲမရှိဘူးအဲ့တော့ပြည်သူရဲ့ဥဆောင်မှုအောက်မှာဈေးဆိုလဲပြည်သူရဲ့ဥဆောင်မှုအောက်မှာရှိရမယ်။နော်ဈေးဆိုလဲပြည်သူလူထုရဲ့ဥဆောင်မှုအောက်မှာရှိရမယ်။
lan si ga so lo shin le pi du lu du ya u sao mu ao ma be shi ya a lo myo shi la de a lo atan thwat la ma a ra nai na no a khu da ma nai de bu pi du lu du sa ga khon pyo lai bi so ne a lo wa na taw ni ya me a lo na taw hey tan si hey ba sa ga bo tat ta ni lo a lo myo tat lo mya bu a kong tan si a kong tan si a lo myo tat lo mya bu a di sait de tat lo mya bu so bi lo ma အဲ့လိုပြောလာတဲ့အချိန်ထိကိုအဲ့လိုအောင်မြင်တဲ့အဆင့်ထိကိုကျွန်တော်တို့ကြိုးစားပါအခုကအကြမ်းမဆစ်ကောင်စီကဘလောင်းပလဲလုပ်လိုက်တာပြည်သူလူထုကိုရှုပ်ထွေးပြီးတော့မှပွေလီပြီးတော့မှဘလို့မှဘလို့မှပြည်သူလူထုအဲ့လိုရှုပ်ထွေးနေပွေလီနေသူတို့ကအများကြီးပြည်သူလူထုကိုလှည့်စားလို့ရတဲ့လုပ်ငန်းတွေအများကြီးလုပ်လို့ရတယ်အဲ့တော့ပြည်သူလူထုကိုအာယုံနောက်ကိုသူကလှုပ်ထားတယ်ဖန်တီးထားတယ်ပြည်သူလူထုကိုလုံထွေးပြီးတော့မှပြည်သူလူထုကိုဝင်ကဘာတစ်ခုထဲမှာသူတို့ကထည့်ပလိုက်တယ်။အဲ့လိုမျိုးဘဝတည်းဘဝတည်းထဲမှာအကြမ်းမဆစ်ကောင်စီကထားထားတာ။ကျွန်တော်တို့ပြည်သူလူထုကတော်လိုင်းအောင်လာလို့ရှိရင်ဘယ်လိုမြင်လာမလဲသိလား။ပြည်သူလူထုတယောက်ကနေတော့မှစကားပြောလိုက်တဲ့အဲ့အဲ့ဒီလမ်းကြောင်းအဲ့ဒီရင်းလမ်းကြောင်းကြီးကငြိမ်ကျသွားတဲ့အချိန်ကြီးကိုကျွန်တော်တို့ကကြိုးစားမှာ။မြန်မာနိုင်ငံမှာပြည်သူလူထုကိုအမြဲတမ်းပါလို့လဲသိလား။ကြောင်ထိုးထားတယ်ပြည်သူလူထုရဲ့စကားကိုသူတို့နားမထောင်ပြည်သူလူထုရဲ့စကားကိုနားထောင်သူများနိုင်ငံမှာသွားပြီးတော့မှဆန္ဒပြပွဲတွေမှာခင်ဗျားတို့သွားကြည့်ပါပညာတတ်တဲ့သူတွေဆန္ဒပြကြတာပညာရှိတဲ့သူတွေဆန္ဒပြကြတာ PhD ဘွဲ့ရတဲ့သူတွေဆန္ဒပြကြတာဘလို့အဲ့လိုဆန္ဒပြတဲ့အခါကျလို့ရှင်ဘာပြောလဲသလားကျွန်တော်ကျမတို့ပညာတတ်ကြတာဒီတိုင်းပြည်ကိုကာကွယ်ဖို့အတွက်ပါပညာမတင်ကြနိုင်ရတဲ့ပြည်သူလူထုရဲ့ဘဝကိုကာကွယ်စောင့်ရှောက်ဖို့အတွက်ပါအဲ့လိုပြောတာပညာမတတ်တဲ့ပြည်သူလူထုရဲ့ဘဝတွေကိုကာကွယ်စောင့်ရှောက်ဖို့အတွက်ကျွန်တော်ကျွန်မတို့စာပေပညာသင်ကြားရတာပါခင်ဗျာနော်စာပေပညာသင်ကြားရတာပါကျွန်တော်ကျွန်မတို့အခုခေါင်းပေါ်မှာရွတ်ထားတဲ့ဘွဲတွေဒီဂရီတွေဆိုတာပြည်သူလူထုရဲ့ဘဝကိုကာကွယ်စောင့်ရှောက်ဖို့အတွက်ဒီပညာကိုသင်ရတာပါဒီပညာကိုသင်ရတာပါဒီစာကိုသင်ရတာပါမြန်မာနိုင်ငံနဲ့မတူမြန်မာနိုင်ငံမှာပညာတတ်သွားပြီဆိုတာ ਨੇ အဲ့ဒီညမှာမလာနဲ့နော်အဲ့ဒီညမှာနင့်အဆင့်နဲ့တန်းလာအဲ့ဒီညမှာနင့်အဆင့်နဲ့တန်းလာနင့်ဆောက်ဆင့်နဲ့တန်းလာအမလေးဘွဲလေးရတယ်အဲ့လိုရွာဝိုင်းအဲ့လိုပြောရတာကဲတူးသလားတူးလားမဟုတ်လေအာနာရှင်နေအုပ်ချုပ်တော့ဘွဲရလေအာနာတန်ကြီးပါနေရလေအနာတန်ရပါနေရလေအသူများနိုင်ငံအဲ့လိုမျိုးမဟုတ်နော်အမြန်မာနိုင်ငံအဲ့တော့ဘွဲရအဲ့လိုပြောတာနှစ်ဆောက်ဆင်းနဲ့အဲ့ဒီနေရာနဲ့တာလာအဲပြည်သူကိုအဲ့လိုပြောတာနှစ်ဆောက်ဆင်းနဲ့အဲအမြန်မာနိုင်ငံမှာအဲ့ဒါဖြစ်နေတာမြန်မာနိုင်ငံမှာဖြစ်နေတဲ့လက်ရှိအမှန်တရားနော်လက်ရှိအမှန်တရားသူများနိုင်ငံမှာကျွန်တော်ကျမတို့သားတို့သမီးတို့ခုနှစ်တန်းကလေးတွေဆန္ဒပြတယ်သူများနိုင်ငံမှာခုနှစ်တန်းကလေးတွေရှစ်တန်းကလေးတွေဆန္ဒပြတယ်သားတို့သမီးတို့အခုလိုမျိုးဆန္ဒပြတယ်ဟာပြီးတော့ဒီလိုပြောရဲဆိုရဲလာတာကပြည်သူလူထုရဲ့ထောက်ခံပေးမှုစွမ်းအားတွေကြောင့်ပြည်သူလူထုကလာတဲ့စွမ်းအားတွေကြောင့်ဖြစ်ပါတယ်သူများနိုင်ငံမှာចောင်းသူចောင်းသားတွေဆန္ဒပြတာကိုပြကျင်တယ်သိလားចောင်းသူចောင်းသားတွေဆန္ဒပြတဲ့ဟာအဲ့ဒီလိုចောင်းသူចောင်းသားဝတ်စုံလေးတွေနဲ့ဆန္ဒပြတဲ့သူတွေကိုစစ်သားတွေလုံးဝထိပိုင်ခွင့်မရှိဘူးစစ်သားတွေလုံးဝညှင်းဆဲပိုင်ခွင့်မရှိဘူးနော်ဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာကအကြမ်းမဆစ်ကောင်စီကအုံနောက်ပေါင်းမြောင်မြောင်စောက်ကိုဖျက်ဆီးပလိုက်ပြီအုံနောက်ပေါင်းမြောင်မြောင်စောက်ကိုဖျက်ဆီးပလိုက်ပြီအခုအကြမ်းမဆစ်ကောင်စီရဲ့အောက်မှာကျွန်ခံနေတဲ့ကောင်တွေအများကြီးရှိတယ်အဲ့ဒီကောင်တွေလည်းအုံနောက်တွေအကုန်ဖျက်ဆီးပလိုက်ပြီဖျက်ဆီးပလိုက်ပြီဆိုတော့သူတို့မှာကတမတတိပေါ့နော်တမတတိဆိုတဲ့အတွေးခေါ်မျိုးပြောပြလို့မရတော့မရှိတော့အဲ့တော့ဒီကောင်တွေကဖြက်စီးခံနိုင်ရပြီ mindset တွေအကုန်လုံးဖြက်စီးခံနိုင်ရပြီဖြက်စီးခံနိုင်ရပြီနောက်ပြမဒီနေ့ကျွန်တော်တို့ရုပ်ရှင်ကတကားကျွန်တော်တို့ကြည့်ရဗျာမြန်မာနိုင်ငံနဲ့ပတ်သက်တဲ့ရုပ်ရှင်ကတကားကျွန်တော်တို့ကြည့်ရအဲ့ဒီရုပ်ရှင်ကတကားကိုကြည့်လိုက်တဲ့အခါမှာအဲ့ဒီရုပ်ရှင်ကားနဲ့ပတ်သက်တဲ့ပြီးတော့မှသူကတုံးတုံးထားတဲ့နေရာတွေကိုကြည့်လိုက်တဲ့အခါမှာလက်ဖိဆိုင်တုံးထားတယ်အဲ့လက်ဖိဆိုင်တုံးထားတယ်
လပိတ်ဆိုင်တုံးထားတော့ပြည်သူပြည်သားတွေအားလုံးဟာဆောက်လို့မရှိဆောက်ကံမရှိလို့ရှင်လပိတ်ဆိုင်သွားထိုင်ကြ။ဘာလဲ?လပိတ်ဆိုင်သွားထိုင်ကြ။အချိန်ပြုံးကြ။ဒါရုပ်ရှင်ကတင်ပေးတာ။ရုပ်ရှင်ကဘာလဲ?တင်ပေးတာ။ပြီးလို့ရှင်အဲ့ဒီရုပ်ရှင်ကဘာထပ်တင်ပေးသေးလဲဒီလား။ဘလုံးပွဲလောင်းကစားဝိုင်းအတိတင်ပေးတယ်။ငါချဲစီငရမန်ယူငါချဲစီနေရမန်ယူအေးလှုပ်လိုက်ကြ။လှုပ်လိုက်ကြ။တင်ပြရနော်လက်ဖိဆိုင်နော်လက်ဖိဆိုင်ထိုင်တဲ့အချိန်ကိုရုပ်ရှင်ရုပ်ရှင်မှာသူတို့ရက်ကူးရေးမှာထည့်ထားလိုက်တယ်နော်သူတို့အနေနဲ့ကတော့ဒီလိုတွေးမှာပေါ့ဒီနေရာလေးရိုက်လိုက်လို့ရှင်ငါတို့တတ်တာတယ်ငါတို့ shooting ကလည်းတတ်တာတယ်အလုံးလည်းတတ်တာတယ်နော်မင်းသားကလည်းတင်ရချီပေးလိုက်လို့ရှင်ဘယ်နေရာခွန်ခိုင်ခိုင်လောက်တာသူများနိုင်ငံမှာဘလောက်ပဲတင်ပတ်စံဘလောက်ပဲချီချီမင်းသားက location နေရာသာသူတို့ကြည့်တယ်အစင်ပြေမရိုက်တယ်အစင်ပြေများမြန်မာနိုင်ငံမှာတင်ရှိရပေးလဲမင်းသားကိုပကံစေးခိုင်းလဲသူကစေးတယ်။အိမ်သားစေးခိုင်းလဲသူစေးတယ်။အဲ့လိုမျိုးတွေလောက်တာ။ဘာတော့အဲ့လိုမျိုးပတ်စံနဲ့ကင်ပေါက်လိုက်လို့ရှိရင်ခိုင်းနေတာခိုင်းလို့ရတယ်ဆိုတဲ့ပုံစံမျိုးမြန်မာနိုင်ငံမှာအဲ့ဒီစောက်ကျင့်မျိုးထားထားပြီးတာ။ဒါပေမဲ့သူများနိုင်ငံမှာကျတော့အဲ့လိုမျိုးမဟုတ်ဘူး။သူတို့တတ်မှတ်ထားတဲ့ location မျိုးနဲ့ဘောင်ညီနေရမယ်။ဘာကြောင့်လဲတလား။အဲ့ဒီဇလန်းနေဇက်ကွက်တွေအားလုံးကပြည်သူပြည်သားတွေရဲ့ဘဝကိုဆွတ်တင်ပြီးတဲ့ပုံဝင်ခြင်းမျိုးဖြစ်ရမယ်။ပြည်သူပြည်သားတွေအားလုံးရဲ့ဘဝတွေကိုနှိမ့်တင်တဲ့ဟာဖြစ်ရမယ်နော်အဲ့တော့ဒေါက်တာပဲလှုပ်လှုပ်ဆရာဝန်ပဲလှုပ်လှုပ်ကြိုက်တာလှုပ်ပြည်သူလူထုကိုလမ်းပြဦးဆောင်နိုင်တဲ့လမ်းပြဦးဆောင်နိုင်တဲ့ဘဝမျိုးကိုပဲတွားရမှာပြည်သူလူထုရဲ့ဘဝတွေကိုအဲ့လိုမျိုးဦးဆောင်နိုင်တဲ့ဘဝမျိုးတွေကိုပဲသူတို့ကလှုပ်တယ်အဲ့လိုမျိုးအဲ့တော့တိုးတက်တဲ့နိုင်ငံတွေမှာကသူတို့ရဲ့ရုပ်ရှင်ရကူရရဲ့ background တွေက location တော့အားလုံးကသူတို့ရဲ့နိုင်ငံရတိုးတက်တဲ့ပုံရင်းရောင်တွေကိုအများကြီးထည့်ပြီးတော့လူငယ်တွေကစအားလုံးကစအဲ့ဒီလမ်းစဉ်တိုင်းကိုလိုက်သွားတယ်မြန်မာနိုင်ငံမှာကျတော့တုံးလိုက်လို့ရှိရင်ချက်ထိုးတဲ့နေရာပြရတာနဲ့ချဲစီးနဲ့မန်ယူဘောလုံးပွဲလောင်းကစားလုပ်တဲ့ဟာတွေကိုပြရတာနဲ့ပြီးလို့ရှိရင်စကလုံးအတုံးတုံးနေရာကြီးလိုက်လို့ရှိရင်ဒီပုတ်ထဲကဒီဘဲတွေနဲ့ပဲသွားတာတွေကအများကြီးပဲအဲ့တော့အဲ့ဒီအဲ့လို flow တွေရာစာကျွန်တော်တို့အားလုံးကအများကြီးပြောင်းလဲဖို့အတွက်လိုအပ်ပါတယ်အဲ့တော့တော်လန်ဟိတော်တော်များများမြန်မာနိုင်ငံမှာတော်လန်ဟိဘယ်တော့ပြီးပါလဲတော်လန်ဟိဘယ်တော့အောင်ပါလဲတော်လန်ဟိဘယ်တော့အောင်ပါလဲဆိုလို့ရှိရင်အဖြစ်ကျွန်တော်တစ်ခါနဲ့ပြီးမယ်နော်တော်လန်ဟိအောင်လာတဲ့နေ့တည်ပြည်သူလူထုကဟိတ်ဆိုဟိတ်တိတ်ဆိုတိတ်ဆိုတဲ့စကားပြောနိုင်ပြီဆိုလို့ရှိရင်အဲ့ဒါတော်လန်ဟိအောင်ပြီအခုပြည်သူလူထုကလမ်းပေါ်မှာဒီကိစ္စတည်မင်းတို့အမိုက်မချရဘူးပြည်သူလူထုတယောက်ကကွာလူငယ်တယောက်ကအရှိအနေသွားနေတယ်အမိုက်ချလိုက်တယ်ပြည်သူလူထုတယောက်ကထွက်ออกလိုက်တယ်အမိုက်မချရဘူးနေလို့ချလိုက်တဲ့အမိုက်ကိုပြန်ကောက်အဲ့ဒီလူမျိုးပေါ့နော်ပြောပိုင်권ရှိလာတဲ့အချိန်အဲ့ဒါတော်လိုင်းရအောင်မြင်တယ်နောက်ဘတ်စကားစီးတဲ့အခါမှာအလိုလိုနေင်းနဲ့ဘာတို့မှပြောစရာမလိုဘူးအမျိုးသမီးတွေကိုအမျိုးသားတွေကနေရာဖယ်ပေးတဲ့စနစ်သူ့ဘက်နဲ့သူရောက်သွားပြီဆိုအဲ့တော်လိုင်းရအောင်မြင်တယ်အဲ့ဒါတော်လိုင်းရအောင်မြင်တယ်အလိုလိုနေင်းနဲ့နော်အလိုလိုနေင်းနဲ့နောက်ဈေးတွေမှာအလိုလိုနေင်းနဲ့သူ့ရဲ့အချိန်နဲ့သူ့ရဲ့အချိန်နဲ့ပြည်သူလူထုကဈေးလက်ပတ်စီးဆင်းမှုကိုသူ့ရဲ့နီးစနစ်တိုင်းတွားလာနိုင်ပြီဆိုလို့ရှိရင်အဲ့ဒါတော်လိုင်းရအောင်မြင်ပြီအခုကဘယုတ်ဒုက္ခတွေအကုန်လောက်တာအမိကျအမိစားခေါင်းကျခေါင်းစားအသိထဲကြတာအဲ့ဒါတော်လိုင်းရအောင်မြင်တဲ့အရေးရောက်နေမဟုတ်သေးပါဘူးနော်တော်လိုင်းအရေးရောက်နေမဟုတ်သေးဘူးနော်အာတော်လည်းအောင်မြင်လာပြီဆိုတော့အတန်လေးတွေကကလေးတွေအားစားနော်ចောင်းပညာတင် जा နေတဲ့ကလေးတွေအားစားသူကဒါတို့သမီးတို့ចောင်းပညာတင် जा လာသည်ចောင်းပညာတင် जा လာသည်ចောင်းပညာတင် जा လာသည်မိဘပြည်သူလူထုအတွက်စာမတင်လမ်းရတဲ့မိဘပြည်သူလူထုကိုကြွေမွေးကြည့်စုဆောင်ရှောက်ဖို့အတွက်ဒါတို့သမီးတို့ကစာတင်ရတာပါနော်သူများနိုင်ငံကအဲ့လိုတင်ပြတာမြန်မာနိုင်ငံမှာကျတော့တာကြီးလိုက်ဘာလို့မှလဲဆရာဝန်ကြီးလို့မှဆရာမကြီးလို့မှဟိုအားလို့မှဒီအားလို့မှပြောတယ်မလားနော်သူများနိုင်ငံမှာဆရာဝန်ကြီးပဲလို့လို့ဆရာမကြီးပဲလို့လို့အဲ့ဒါအဓိကမကြသေးဘူးပြည်သူလူထုကိုအလုအကျွေးအကန့်အကျွေးပြုဖို့အတွက်ကိုအရင်တင်ပေးတယ်အဲ့သူတို့ရဲ့ဆောင်ပုတ်ပဲအဲ့ကြောင့်တိုးတက်တဲ့နိုင်ငံนี่တိုးတက်တဲ့နိုင်ငံนี่ထူးတက်တဲ့နိုင်ငံတွေကိုတွားကြည့်လိုက်အဲ့ဒီဆောင်ပုတ်အတိုင်းတင်ပေးတယ်မြန်မာနိုင်ငံမှာကျတော့
အဲ့ဒီအတိုင်းမတင်ပေးပါဘူးလုံးဝမတင်ပေးဘူးလုံးဝမတင်ပေးသေးဘူးအဲ့သူများနိုင်ငံဘာကြောင့်တိုးတက်တယ်လဲအခုအကြမ်းဖက်စစ်ကောင်စီအခုလိုမျိုးတရားမဝင်အာဏာသိမ်းလိုက်တဲ့အတွက်ကြောင့်အိန္ဒိယချင်းနိုင်ငံမှာလုံးဝကမ္ဘာအဆင်မပြောသေးဘူးနော်အိန္ဒိယချင်းနိုင်ငံမှာမြန်မာနိုင်ငံကုန်းကောက်စရာမရှိတော့တဲ့အဆင်ရောက်သွားတယ်ကုန်းကောက်စရာမရှိတော့တဲ့အဆင်ရောက်သွားတယ်ကျွန်တော်တခါလေးရှင်းပြမယ်တခါလေးရှင်းပြမယ်နော်အကြမ်းစစ်ကောင်စီကသူကအာဏာသိမ်းလိုက်တဲ့အခါမှာသူ့ဘက်ကနေပြီးတော့မှဘာလုပ်မယ်ဘာလုပ်မယ်ဆိုပြီးတော့သူစကားပြောတယ်မလားအဲ့အရာဒီလုံးဝတဘာဝမကြောက်အခုထိုင်းနိုင်ငံမှာလမ်းမကြီးတွေဖောက်ပါတယ်အပေါ်လမ်းကြီးတွေဖောက်ပါတယ်အများကြီးဖောက်ပါတယ်လက်တွေ့နော်အများကြီးဖောက်ပါတယ်သူတို့ဖောက်တဲ့ဟာတွေအားလုံးကလက်တွေ့မြန်မာနိုင်ငံမှာအကောလုံးဝင်ရုံသုံးကအကောလုံးတုတ်ပြီးတော့မှဖြစ်နေတာနိုင်ငံကြီးဖြစ်သွားပြီဆိုတာနဲ့မြန်မာနိုင်ငံမှာကျန်တဲ့ကိစ္စတွေအားလုံးကလေပတ်လို့မရတော့အကောလုံးကအတုဆုံလုံးမျိုးဖြစ်သွားတယ်။သူများနိုင်ငံမှာကျတော့နိုင်ငံကြီးတည်နိုင်ငံကြီးပဲစီးပွားရေးတည်စီးပွားရေးပဲလူမှုရေးတည်လူမှုရေးပဲသူအကန့်နဲ့အလွန်နဲ့လှုပ်ထားတယ်။အဲနိုင်ငံကြီးကတော့နံပါတ်1ပေါ့နော်သူတို့ကဒါလူညီရမယ်ဟေ့ဆိုလို့ရှိရင်တော့အကောလုံးနိုင်ငံကြီးမှာအကုန်ဝင်ပါကြတယ်။သူတို့ရဲ့နိုင်ငံမှာကျတော့အဲဟိုဟာရှိရပါဘောနော်အဲသူတို့မှာသူတို့ရဲ့နှစ်တရာပလန်ဆိုတာရှိတယ်သူတို့ရဲ့နိုင်ငံတည်ဆောက်ရင်းနဲ့ပတ်သက်ပြီးနှစ်တရာပလန်ဆိုတာရှိတယ်အဲ့ဒီနှစ်တရာပလန်ဆိုတဲ့အရာကိုဘယ်တော့မှသူတို့အထီးခိုက်တော့မခံဘူးเนาะနိုင်ငံကြီးဖြစ်ကြမယ်တယောက်နဲ့တယောက်တူနဲ့တူပြောကြမယ်ဆိုကြမယ်เนาะဟိုကန်ကြမယ်ဒါပေမဲ့သူတို့ရဲ့နိုင်ငံရဲ့တည်ဆောက်ရေးတွေကိုတော့ဘယ်တော့မှရှုံးမချတော့မြန်မာနိုင်ငံမှာကြတော့အဲဖြက်စင်းပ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 ြက်စင်းနဲ့နောက်ဆုံးလုံးဝကိုအောက်ခြေတိန်ကိုရောက်သွားတယ်။အောက်ခြေတိန်ရောက်သွားတယ်။သူတို့တွေဘက်ကတော့အဲ့တော့ကျွန်တော်ရဲ့ဒီ live ကိုဒီအကြမ်းစစ်ကောင်စီဘက်ကလူတွေကအများကြီးခိုးကြည့်ပါတယ်။နော်။ခိုးကြည့်တယ်။ဒါပေမဲ့အပွင့်လေဆုံးပြောပြမယ်။မအားလားတေတာတေသွားမယ်။ထိုင်းနိုင်ငံရဲ့အစင်တန်မျိုးဘယ်တော့မှသူမလုပ်နိုင်ဘူး။မအားလားလေ။မအားလားစိုးဝင်ပြည်တယ်ကြီးသူတို့တေသွားမယ်။သူတို့တေသွားမယ်။ထိုင်းနိုင်ငံလိုအစင်တန်မျိုးဘယ်တော့မှသူတို့မလုပ်ပြနိုင်ဘူး။ကဘာကြီးအဆင့်နဲ့တော့ကျွန်တော်မရှင်းပြောသေးဘူးနော်ထိုင်းနိုင်ငံလိုမျိုးအဆင့်မျိုးအတန်းမျိုးဘယ်တော့မှမရစေအောင်မအားလားတေတာတေသွားမယ်စိုးဝင်တေတာတေသွားမယ်မင်းတို့ပြည်တယ်ရေမင်းတို့ဘုံချုပ်တွေတေတာတေသွားမယ်ထိုင်းနိုင်ငံလိုမျိုးအဆင့်မျိုးအတန်းမျိုးငါကဘာကြီးကိုငါမပြောသေးဘူးထိုင်းနိုင်ငံလိုမျိုးအဆင့်တန်းမျိုးနေလို့မရစေအောင်မဖြစ်စေအောင်ဘာဖြစ်လို့လဲတဲ့လားအောက်တန်းကြလုံလို့အောက်တန်းကြလုံလို့အဆင့်အတန်းမရှိလုံလို့ပြီးတော့မင်းတို့အကြမ်းမဆစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကောင်တွေအလုံးအမျိုးဘာသာသာသနာဆိုပြီးအော်နေတဲ့ကောင်တွေအလုံးလည်းရုပ်ပတ်လိုက်တာယုံညံ့လိုက်တာအဲ့နှစ်ယောက်မရှိဘူးရုပ်ပတ်တယ်ယုံညံ့တယ်ဗုဒ္ဓဘာသာသာသနာတော်ကိုခူတုံးလုပ်တယ်အလွဲသုံးစားလုပ်တယ်နော်ပပဆက်ဆက်နေလို့လှုပ်ချင်တယ်လို့လှုပ်တယ်နောက်ဆုံးထိုင်းနိုင်ငံနဲ့ပဲပြောတော့မယ်တကဘာလုံးနဲ့ပြောရင်တိတ်ဆက်စရာကောင်းတယ်နောက်ဆိုလို့ရှင်မြန်မာအားကစားကဘာကိုလွှမ်းရမည်ဆိုတဲ့တချင်ကိုပိတ်လိုက်ပါဖြတ်လိုက်ပါဘာပြောရသလားစောက်စစ်မရှိလို့အဆင့်တားမရှိလို့အဆင့်တားမရှိလို့ဘာပြောရသလားလက်တွေ့မှာမင်းတို့အိန္ဒိယချင်းနိုင်ငံထိုင်းနိုင်ငံရဲ့အဆင့်ကိုတော့ကနေလို့မတီးဆောက်နိုင်ဘူးထိုင်းနိုင်ငံရဲ့အဆင့်နဲ့ပဲပြောတာနော်မလုံနိုင်ဘူးအဲ့တော့လေတလုံးမိုးတလုံးကတော့ပြောစရာမလိုဘူးအရန်ကြီးတာမင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေအရန်ကြီးတာလေတလုံးမိုးတလုံးတော့ကြီးတလားမမီနဲ့လက်တွေ့မြေပြင်မှာမင်းတို့ရှင်းကြည့်လိုက်ထိုင်းမှာရှိနေတဲ့အာဏာရှင်တွေကတော့အကြီးတာပေါ့မင်းအောင်လိုင်းဆိုတာတဲ့ရုပ်မှာတက်တာတဲ့နိုင်ငံကိုမတီးဆောက်တတ်ဘူးနိုင်ငံကိုဗါလဲမတီးဆောက်တတ်ဘူးမင်းအောင်လိုင်းဆိုတာဗါလဲရုပ်မှာတာစိုးဝင်းဆိုတာရုပ်မှာတာသူတို့နိုင်ငံမှာကြတော့အဲဒီလိုပဲပြောတယ်စမုံမိတ်တီတဲ့စမုံမိတ်တီစမုံမိတ်ဒီဆိုအုံနောက်မရှိဘူးကြက်မပြေးတဲ့ကောင်နေ။နော်အုံနောက်မရှိရဲ့ကောင်နေ။ကြက်မပြေးတဲ့ကောင်နေလို့သူတို့ကပြောတာ။ဒါအနာရှင်အချင်းချင်းပြောတာ။အနာရှင်အချင်းချင်းကပြောတာ။မင်းတို့နော်အနာရှင်အချင်းချင်းပဲပြောတာ။စမုံမိတ်ဒီတဲ့။မင်းအောင်လိုက်ဆိုတော့အုံနောက်မရှိရဲ့ကောင်နေ။ကြက်မပြေးတဲ့ကောင်နေ။အာမင်းတို့အနာရှင်အချင်းချင်းကပဲမင်းတို့ပြန်သုံးတတ်တာ။ငါပြောပြမယ်။မင်းအောင်လိုက်ကိုအနာရှင်အချင်းချင်းကပြန်တတ်သွားမယ်။တက်တယ်ဆိုတာလက်နဲ့လာပြီးဇွတ်ဇွတ်ဆိုလာထိုးมาတက်တာမဟုတ်ဘူးမှတ်ထား
လက်နဲ့နဲ့လာပြီးဇွတ်ဇော့ဆိုထိုးမှတတ်တာမဟုတ်ဘူးတပ်ပုံတန်ဒီအမျိုးမျိုးရှိအုတ်ချိုးရည်နဲ့တတ်သွားတဲ့ဟာတွေနော်ညံလှည့်စားမှုတွေနဲ့တတ်သွားတဲ့ကိစ္စအများကြီးရှိတယ်ဟုတ်ပြီလားမှတ်ထားအဲ့တော့မင်းတို့အကြမ်းမဲ့စစ်ကောင်စီတွေကတေးတာတေးသွားမယ်မရောက်နိုင်တေးတာတေးသွားမယ်အခုတန်းရွှေအတတကြီးသွားတယ်မကြခင်သူလည်းတေးတော့မယ်ဒါပေမဲ့ထိုင်းနိုင်ငံကိုသူအဆင့်အတန်းထိုင်းနိုင်ငံလိုအဆင့်တန်းမင်းတို့စင်ကာပူစင်ကာပူဆိုတဲ့စကားတော့မပြောနဲ့နော်မြန်မာနိုင်ငံမှာစင်ကာပူစင်ကာပူဆိုတဲ့စကားအော်လို့ရှိရင်အဲ့ဒါစောက်စင်မရှိတဲ့ကောင်တွေကပဲအော်တာအဆင့်အတန်းမရှိတဲ့ကောင်တွေကပဲအော်တာစင်ကာပူစင်ကာပူဆိုတဲ့စကားလုံးမတုံးနဲ့နော်တိတ်ဆက်စရာကောင်တွေနော်မတုံးနဲ့ဘာဖြစ်မတုံးနဲ့လို့ပြောရလဲလားမင်းတို့တွေဒီအင်မတန်မှအဆင့်တန်းမရှိလို့စင်ကာပူအဆင့်နဲ့တောင်မတန်တော့နောက်ဆုံးထိုင်းနိုင်ငံအဆင့်နဲ့ပဲရှင်းပေးမယ်ထိုင်းနိုင်ငံဆိုတော့မြန်မာနဲ့ဟုတ်ပဲဒီဘက်ကူလိုက်တာနဲ့ရောက်နေတဲ့နိုင်ငံခြေတလန်းလှမ်းလိုက်တာနဲ့ထိုင်းနိုင်ငံကိုဝင်လာတဲ့နိုင်ငံအဲ့တော့ထိုင်းနိုင်ငံနဲ့ပဲရှင်းပြပြီးမယ်မြန်မာနိုင်ငံသားတယောက်အခြေခံမြန်မာပြည်သူပြည်သားတယောက်ကထိုင်းနိုင်ငံကိုခြေလန်းလေးလှမ်းလိုက်တာနဲ့၃နှစ်အတွင်းမှာကာတစည်းဝယ်စီလို့ရတယ်၃နှစ်အတွင်းမှာကာတစည်းဝယ်စီလို့ရတယ်အခြေခံလူရန်သားနော်အလုတ်သမားတယောက်နော်ခြေလန်းလေးလှမ်းလိုက်တာနဲ့မြန်မာနိုင်ငံကအခြေခံအလုတ်သမားတယောက်ကထိုင်းနိုင်ငံကိုခြေလန်းလေးတလန်းလှမ်းလိုက်တာနဲ့နှစ်လအတွင်းမှာဖုန်တလုံးကောင်းကောင်းကင်နေနှစ်လအတွင်းမှာဖုန်တလုံးကောင်းကောင်းကင်နေနော်နှစ်လအတွင်းမှာဖုန်တလုံးကောင်းကောင်းကင်နေမြန်မာနိုင်ငံမှာအခြေခံအလုတ်သမားတယောက်ကထိုင်းနိုင်ငံကိုခြေတလန်းလှမ်းလိုက်တာနဲ့နှစ်လအတွင်းမှာဖုန်တလုံးကောင်းကောင်းကင်နေမြန်မာနိုင်ငံမှာရှိနေတဲ့အခြေခံအလုတ်သမားတယောက်ကထိုင်းနိုင်ငံကိုခြေတလန်းလေးလှမ်းလိုက်တာနဲ့3လအတွင်းမှာ3လအတွင်းမှာကားတစီးဝင်နိုင်တယ်။ကားတစီးဝင်နိုင်တယ်။ကားစီးလို့ရတယ်။အဲ့ဒါအခြေခံအလုတ်သမားအဲ့ဒီအခြေခံအလုတ်သမားစာတက်ခြင်းလည်းတက်မယ်။မတက်ခြင်းလည်းမတောက်တချို့ဆိုလို့ရှိရင်ကားကြီးခါခွေတော့မသိဘူး။ဒါပေမဲ့သူကားစီးနိုင်တယ်။သွားကြည့်လိုက်မြန်မာစကားမြန်မာသားကျွန်တော်မြန်မာသားကားကြီးခါခွေတစ်လုံးမှမတက်ဘူး။ဒါပေမဲ့ကျွန်တော်၃နှစ်အတွင်းမှာလည်းကားတစီးကောင်းကောင်းဝယ်စီးနိုင်တယ်။အဲ့ဒါဘာလဲသိလားအဲ့ဒါဘာလဲအဲ့ဒါဘာလဲသူလည်းလူပဲလေဒါဘာကွာတာလဲဘာကွာတာလဲအနောက်နောက်ဆိုလို့ရှိရင်မြမအာကစားကဘာကိုလွှမ်းမယ်ဆိုတဲ့ဟာကြီးမပြောနဲ့တိတ်ဆက်စရာကောင်းတယ်စင်ကာပူကိုကြွားမယ်ဆိုတဲ့စကားကြီးလည်းတိတ်မပြောနဲ့ဆက်စရာကောင်းတယ်ထိုင်းနိုင်ငံကိုမင်းတို့အများကြီးမြင်အောင်ကြိုးစားအမှန်တရားကိုပြောတာခားတယ်ဒါပေမဲ့မင်းတို့လိုက်မြင်အောင်ကြိုးစားနော်လိုက်မြင်အောင်ကြိုးစားဟုတ်ပြီလားလိုက်မြင်အောင်ကြိုးစားပါဒါရီယံအမှန်တရားတွေကြားရင်တော့ခားမယ်လက်ရှိကအမှန်ပါနော်ပြီးတော့ရန်ကုန်မှာမြို့ရှောင်လန်းဆိုတာဒီမရှိပါဘူးမြို့ရှောင်လန်းမျိုးရှောင်းလန်းဆိုဟိုမျိုးပေါ်မှာအပေါ်မှာအပေါ်မှာအဲ့လိုပတ်လောက်ရတဲ့ဟာမျိုးလန်းနေမရှိပါဘူး။နော်ဘရင်တော်ရဲ့သုတ်ဘက်ဒီဘက်နဲ့ကူးတဲ့တရားလေးတိဆောက်တာတော့မှဥပဒေတွေဆွဲလိုက်တာ။နော်တောင်ပွေမှာဂုံဒရားလေးတစ်ခုတိဆောက်လိုက်တာ။သုတ်ဘက်ဒီဘက်လေးဆောက်လိုက်ပါတယ်။နော်9နှစ်6နှစ်လောက်ကိုဘာတွေဖြစ်ကုန်လဲ။9နှစ်6နှစ်လောက်ကိုဘာတွေဖြစ်ကုန်လဲ။တရားတွေဆွဲကြတာလေ။တရားတွေဆွဲကြသိရစရာကောင်းတယ်။သူများနိုင်ငံမှာမိုင်ပေါင်းမိုင်ပေါင်း300 400လောက်ရှိတယ်အဲ့လိုမျိုးတရိုင်းကြီးစောက်တာအပေါ်လန်းတရိုင်းကြီးစောက်တာဘာစောက်တာမှမထုတ်ဘူးတိတ်တိတ်လေးစောက်တာဘာစောက်တာမှမထုတ်ဘူးတိတ်တိတ်လေးစောက်တာနော်ငါလာဆဲနေတဲ့ကောင်းနေအားလုံးကမင်းတို့ကတကယ်ကိုပညာအရေးချင်းတကယ်နှင်းကြတဲ့သူတွေကိုယ်နိုင်ငံတို့ကဘာမှမလိလာဘူးဆဲဆိုဆဲလိုက်တာပဲပြီးလို့ရှိရင်တကယ်လည်းမလိလာတဲ့သူတွေမျက်စိပိတ်နားပိတ်လေးတွေဟုတ်ပြီလားမျက်စိပိတ်နားပိတ်လေးတွေလိလာပါအကြောင်မင်းတို့လာဆဲတဲ့သူတွေတော်တော်များများကသူတို့ကိုယ်တိုင်လည်းခီးသွားလာခွင့်မရကြဘူးသူတို့ကိုယ်တိုင်ကိုကမျက်စိပိတ်နားပိတ်ဘဝထဲမှာပိတ်လောင်ပြီးသူတို့နေရတဲ့ဘဝမျိုးနေရတဲ့ဘဝမျိုးအဲ့ဒါမျိုးတွေအဲ့တော့အများကြီးလိုအပ်ပါသေးတယ်မြန်မာနိုင်ငံကနော်ပြောချင်တာတခုပါလဲဆိုလို့ရှိရင်ဘယ်နှစ်တိုက်ပွဲပြီးမှလဲဘယ်နှစ်အောင်မှလဲဘယ်နှစ်အောင်မှလဲဘယ်နှစ်တိုက်ပွဲပြီးမှလဲကျွန်တော်ပြောလိုက်မယ်အဖြေတစ်ခါလည်းပြောမယ်ပြည်သူလူထုကစကားတခွန်းပြောလိုက်တာ ਨੇ
ကျန်တဲ့ပြည်သူလူထုကအော်တိုနားထောင်နေပြီဆိုလို့ရှိရင်အဲ့ဒါအော်တိုလည်းအောင်မြင်ပြီဟေးဒီဘတ်ကားပေါ်မှာနော်ဒီဘတ်ကားပေါ်မှာနော်အမျိုးသမီးတက်လာတာနဲ့နေရာဖယ်ပေးရမယ်နော်ဆိုလို့ရှိရင်အားလုံးအမျိုးသမီးတက်လာတာနဲ့နေရာဖယ်ပေးတဲ့သူ့အလိုလိုဖယ်ပေးတဲ့စနစ်ဘတ်ကားကပေါ်တက်ပြီဆိုတာနဲ့အားလုံးကအတုံးဆုံးပြုတ်ပြီးတက်တဲ့စနစ်မဟုတ်ပဲနဲ့အားလုံးကတန်းစီကြမယ်တန်းစီကြမယ်အားလုံးတန်းစီပါအားလုံးတန်းစီပါကြော်လို့မရပါဘူးဘတ်ကားပေါ်တက်တာလုံးဝစီကံစနစ်နဲ့တန်းစီရမယ်ဘတ်ကားပဲတက်တက်မုတ်မဲဝဲဝဲရုပ်ရှင်လက်မှတ်ပဲကြည့်ကြည့်အကုန်လုံးကတန်းစီတဲ့စနစ်နဲ့ပဲဒါဘယ်သူမှတင်ပြတာမဟုတ်တော့ပြည်သူကပြည်သူကိုပြန်တင်ပေးရမှာပြည်သူကပြည်သူကိုပြန်ဥဆောင်နိုင်ပြီဆိုအဲ့ဒါတော်လိုင်းရအောင်မြင်ပြီဗါလဲပြည်သူကပြည်သူကိုပြန်ပြီးတော့မှဥဆောင်နိုင်ပြီဆိုလို့ရှိရင်တော်လိုင်းကြီးအောင်မြင်ပြီအဲ့ဒီအစင်တီရအောင်ကျွန်တော်တို့ပြည်သူလူထုကမလျှော့တော့ဇွဲလုံးလားဝရိယနေနဲ့ကျွန်တော်တို့အဲ့လိုမျိုးအများကြီးကျွန်တော်တို့ကြိုးစားရအောင်ပါအခုရန်ကုန်မှာကအချမ်းမတ်စစ်ကောင်စီကကောင်းကောင်းဖျက်ဆီးထားတယ်။အဲ့လိုမျိုးအတွေးခွန်မဝင်အောင်အခု night club တွေပြန်ဖွင့်ပေးတယ်။ club တွေပြန်ဖွင့်ပေးတယ်။နော်။အဲ့တော့ကဲဖို့အတွက်အခွင့်အလမ်းတွေပြန်ဖွင့်ပေးတယ်။အဲ့တော့ရန်ကုန်မှာအခုရန်ကုန်မှာအခုတချို့တွေကကိုယူကန်ရနေဖြစ်နေတယ်။ရန်ကုန်ကတော်တော်ဖျက်ဆီးလို့ကောင်းတဲ့မြို့တစ်မြို့ဖြစ်နေတယ်နော်။အချမ်းမတ်စစ်ကောင်စီတွေကသူတို့ကတော့ဖျက်ဆီးမှာ။အချမ်းမတ်စစ်ကောင်စီကတော့ဖျက်ဆီးမှာ။ကျွန်တော်တို့ပြည်သူလူထုဘက်ကဘာလုပ်ရမှာလဲဆိုလို့တီဆောက်ရမှာ။တီဆောက်ရမယ်တီဆောက်ရမယ်အပိုင်းကြီးအများကြီးသွားစရာကြီးအများကြီးရှိတယ်အဲ့တော့တော်လိုင်းဘယ်တော့အောင်မြင်ပါလဲဆိုလို့ရှိရင်ပြည်သူလူထုကစကားတခွန်းပြောလိုက်ပြီဆိုတာနဲ့ကြံတဲ့ပြည်သူလူထုတွေအားလုံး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 ကတည်တည်ကြကြကိုလိုက်နာဆောင်ရွက်နေပြီဆိုလို့ရှိရင်အဲ့ဒါတော်လိုင်းရဲ့အောင်မြင်ပြီပဲတော်လိုင်းအောင်မြင်နေပြီပဲအဲ့တော့ကိုယ်ပြောလိုက်တဲ့သူတယောက်ကဒီအဲ့ဒီပြည်သူကပညာတက်ချင်လည်းတက်မယ်နော်မတက်ချင်လည်းမတက်ဘူးဒါပေမဲ့ဘလို့ပြည်သူပဲဖြစ်နေပါစေကိုယ်ပြည်သူလူထုရဲ့အကျိုးအတွက်အများနဲ့ပတ်သက်တဲ့အရာတခုပြောပြီးဆိုလို့ရှိရင်လိုက်နာထောင်နေကြပြီလိုက်ပြီးတော့မှကျွန်တော်တို့တည်တည်ကြာကြာလေးကိုကျွန်တော်တို့အစီအစဉ်ဆက်ဆက်နဲ့ဂယူဆိုင်နားထောင်နေကြပြီဆိုလို့ရှိရင်အဲ့ဒါတော်လည်းအောင်မြင်ပြီပဲအဲ့တော့ပြည်သူလူထုကအတန်ထွက်ဖို့လိုအပ်ပါတယ်တော်လည်းအင်းမှာပြည်သူလူထုကအတန်ထွက်ဖို့လိုအပ်တယ်နိုင်ငံအင်းမှာပြည်သူလူထုကအတန်ထွက်ဖို့လိုအပ်တယ်ပြည်သူလူထုအတန်ညီနေလို့တော့မရအောင်နော်အဲ့တော့ပြည်သူလူထုကအတန်ထွက်ရမယ်ပြည်သူလူထုကအများကြီးဦးဆောင်ရမယ်ပြည်သူလူထုကအင်တိုက်အားတိုက်သွားမယ်အဲ့တော့တော်လိုင်းဘယ်တော့အောင်မြင်မှာလဲတော်လိုင်းဘယ်တော့အောင်မြင်မှာလဲဆိုတော့မင်းနေတဲ့ပုံကိုယ်ကြီးအားလုံးကိုလည်းတခါလေးပြောချင်ပါတယ်အဲ့တချို့တွေကတော့တို့ဘာမှမသိဘူးလေနော်ဘာမှမသိဘူးတို့ဆဲမယ်စိုးမယ်အော်မယ်ဒါတွေပဲတို့သိတာတကယ်တကယ်ဆိုလို့ရှိရင်တော့ဘယ်တော့တော်လိုင်းအောင်မြင်မှာလဲပြည်သူလူထုကအစအစအရာရာကိုဥဆောင်နိုင်တဲ့အရေးချင်းရှိပြီဆိုလို့ရှိရင်အဲ့ဒါတော်လိုင်းအောင်မြင်ပြီပဲတော်လိုင်းအောင်မြင်ပြီပဲအဲ့တော့ပြည်သူလူထုများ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 ဥဆောင်ပါနော်အဲ့တော့အဲ့ဒါဒီအရေးကြီးပါတယ်ခင်ဗျာဟုတ်ပြီလားကဲကျေးဇူးတင်ပါတယ်အားလုံးအဲ့ဒါအရေးကြီးရနော်ကဲအခုမအားလားဘယ်မှာပုံနေလဲကဲအချမ်းမတ်စစ်ကောင်စီဘယ်မှာပုံနေလဲကဲဘယ်မှာပုံနေလဲဘယ်မှာပုံနေလဲအချမ်းမတ်စစ်ကောင်စီစကားစားဘယ်မှာပုံနေလဲသူပုံနေတဲ့ပုံကိုလိုပဲပြောရတော့မှာပဲမရောလဲဘွားပုံနေရတာပါပဲသူရောသူ့ရဲ့ဖွဲ့ရောသူ့သားသမီးရောအကုန်ပုံနေရတာပဲပုံအောင်မိနေနေရတဲ့ဘွားပါပဲဘလို့ပဲဖြစ်သူပုံနေရတာပဲတော်လန်ကြီးမှာတကယ်တကယ်ပုံနေရတဲ့ပုံကမဲအောင်လိုင်းစိုးဝင်းပြေးအေးဒီကောင်တွေကပုံနေရတာကြောက်နေရတာဟုတ်ပြီလားเนาะသူ့ရဲ့လူတွေကိုရှေ့တန်းကိုလွတ်တယ်သူ့ရဲ့လူတွေတေးချင်းတေးပစေသူ့ရဲ့လူတွေကန်းချင်းကန်းပစေငါတို့ကတော့စက်ပုံးနေမှာပဲစက်ပုံးနေပါအဲ့ဒါကြောင့်တော်လိုင်းကြီးမှာဒီအကြမ်းမတ်စစ်ကောင်စီမင်းအောင်လဲစုံပြီးတိုင်းသူတို့ကပုံးနေရမယ်ပုံးနေတဲ့ဘွားနဲ့ပဲသူတို့စက်ပြီးခီးဆက်နေတာသူတို့မသေးအသေးမခံအောင်သူတို့ကသူတို့မလိမ့်တပတ်သူတို့လုံနေကြတာเนาะမလိမ့်တပတ်သူတို့လုံနေကြတာပုံးနေကြတာပဲဒီလူတွေကเนาะအကြမ်းမတ်စစ်ကောင်စီအဖွဲ့ကဘာလို့လဲပုံးနေကြတာကျွန်တော်တို့ထင်တယ်လို့တို့တွေဒီလွတ်လွတ်လပ်လပ်နဲ့အစဉ်ပြေနေပဲလို့မထင်နဲ့တော့အကြမ်းမတ်စစ်ကောင်စီဒီပုံနေရတယ်ပုံနေရတယ်တို့ကြောက်တယ်တို့ကြောက်တယ်နော်တို့ပုံနေရတဲ့ဘဝတို့ကြောက်တယ်ပြည်သူလူထုကိုကြောက်တယ်ပြည်သူလူထုကိုကြောက်တယ်ပုံနေရတယ်ပုံနေရတယ်အဲ့ဒါနားလဲပါနော်အဲ့ဒါကြောင့်အကြမ်းမတ်စစ်ကောင်စီကျွန်တော်တို့ထင်တယ်လို့လွတ်လွတ်လပ်လပ်နဲ့
သူနေနေရတယ်လို့မထင်နဲ့မရောက်လိုက်ပြီးလုံခြုံရေးအထက်ချတာတဲ့နေရာမှာသူနေရတယ်။ဆိုဝင်သည်လုံခြုံရေးအထက်ချတာတဲ့နေရာမှာသူနေရတယ်။နောက်ပြည်တယ်လို့အဲ့လိုခေါင်းဆောင်တွေတော်တော်များများအဲ့ဒါမပြောပါနဲ့တချို့ဗိုလ်ချုပ်အတိုင်းဝိုင်းတော့မှလုံခြုံရေးအထက်ချတာတဲ့ဂျာရီတွေမှာသူတို့နေနေရတယ်။နော်အဲ့တော့ဆက်ကြတာပေါ့နော်သူတို့ခေါင်းဆောင်ကိုပုံနေလို့ကျွန်တော်တို့ကပြောတဲ့အခါကျတော့သူတို့ဘက်ကလူတွေကဆက်ကြတာပေါ့နားကြတာပေါ့ကဲမဲ့လေသူတို့ကပုံနေသူတွေကိုပုံနေလို့ကျွန်တော်တို့ပြောတာလေဟင်ပုံနေသူကိုကျွန်တော်တို့ကပုံနေလေဒါပြည်သူကိုကြောက်လို့သူတို့ပုံတာလေအမှန်အတကယ်ပြောပြမယ်ပြည်သူတို့ကြောက်လို့ပုံနေတာမထွက်လာရဲဘူးလောဘကမထွက်လာရဲဘူးနော်ပြည်သူအရန်ကြောက်ပါတယ်သူတို့အတိမောင်နဲ့အတိကြောက်လူတော့တတ်တတ်တယ်ဒီအချမ်းမစစ်ကောင်စီကလူတော့တတ်တတ်တယ်နော်လူတော့တတ်တတ်တယ်နော်ဒါပေမဲ့သူတို့တိမောင်တော့အင်မတန်ကြောက်တယ်နော်အဲ့တော့မှန်တာကိုပြောပါသူတို့တိမောင်ကြောက်တယ်အချမ်းမစစ်ကောင်စီကသူတို့တိမောင်ကြောက်တယ်သူတို့တပည့်သားသမီးတွေတည်သွားလို့ရှိရင်သူတို့တွေကမနှမြုံမရောက်လိုက်ဒီလူအသက်ကိုတောင်းပန်မထားဘူးစိုးဝင်းဒီလူအသက်ကိုတောင်းပန်မထားဘူးသူဒီလူအသက်တချောင်းကိုတံပိုးထားတယ်ဆိုလို့ရှိရင်အကြမ်းမစစ်ကောင်စီဒီလူအသက်ကိုတံပိုးထားတယ်လို့ရှိရင်သူ့ရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေအားလုံးသူအသိဘယ်ခံခိုင်းမှမလဲနော်အခုကတော့သူ့လက်အောက်မှာရှိနေတဲ့လူတွေအားလုံးသိပါစေငါတို့ကတော့ပုံမယ်တဲ့ဆက်ပုံနေတယ်အဲတရက်အယောင်60သူ့ရဲ့လက်အောက်ကသိသွားတယ်ပြူးမဆိုင်ဘူးပြူးမဆိုင်ဘူးတေပါသေးရဲ့ငါတို့မတင်ပြီးတာပဲတဲ့ငါတို့ကတော့စက်ပုံးကြမယ်တဲ့အဲ့တော့တရက်အချမ်းမစစ်ကောင်စီလူတွေတေတယ်60အယောက်30အယောက်40အယောက်50တေတယ်ဒါပေမဲ့မရောက်နိုင်လို့စိုးဝင်းတို့ပြည်တယ်ကြီးကတော့စက်ပြီးပုံးနေတာပဲထွက်ကိုမလာရုံထွက်ကိုလာရလားမလာရုံကြောက်တယ်လေသူတို့ဖက်တွေကတော့တော်မင်းတို့တော်တိုက်ကချင်မျိုးသွားတိုက်ကရင်မျိုးသွားတိုက်ချင်းပြည်နယ်သွားတိုက်ငါတို့ကတော့နေပြည်တော်မှာပုံနေမယ်ဟက်ကောင်သွားကရင်မျိုးသွားတိုက်ကရင်မျိုးသွားတိုက်ကရင်မျိုးသွားဟက်စကီနဲ့သွားဘုံကျဲလီဟက်စကီနဲ့သွားဘုံကျဲလီလင်းပြင်းနဲ့သွားဘုံကျဲလီဒါမှမဟုတ်တို့ကတော့ပုံနေတယ်မရောက်လိုက်စိုးဝင်းပြည်တယ်ပုံနေတယ်လုံယိုကြီးကအထက်ထက်ခြားထားသေးတယ်အသေးကြောက်လုံယိုကြီးကတားစီနေပါပဲအမိန်တော့ပြီးတတ်တယ်။ဒါပေမဲ့သူတို့ရဲ့ position အနေထားကိုကြည့်လိုက်လို့ရှင်သူတို့တွေကပုံနေတယ်။ကြောက်တယ်လေ။လန့်တယ်လေ။သူတို့မဟုတ်တာလုပ်ထားတယ်လေ။နော်။အဲ့တော့တကယ်ဆိုတော့သူတို့ကပုံနေတာ။အဲ့လိုပုံနေတဲ့နေရာနေပြီးတော့မှစီမံခန့်ခွဲနေရတာ။ပုံနေတဲ့နေရာနေစီမံခန့်ခွဲနေရတာ။အဲ့တော့တော်လှန်ရေးဆိုတာပြည်သူလူထုကိုတပြေးပြေးနဲ့ Federal Democracy ဘက်ဆိုတာပြည်သူလူထုကိုအားရှိအောင်တည်ဆောက်ပေးရတဲ့ဘဝအဲ့တော့ကျွန်တော်တို့ကတော့ပြည်သူလူထုအားရှိအောင်ပြည်သူလူထု motivation တွေတက်အောင်ပြည်သူလူထုခွန်အားတွေပြေဝအောင်ကျွန်တော်တို့ကမြင်များပြောပေးမှာပဲ။ဒါဖြစ်လို့လေတဲ့လားမြန်မာနိုင်ငံရဲ့အနာဂတ်ကိုပြည်သူလူထုကဦးဆောင်မှာအကြမ်းဖက်စစ်ကောင်စီကဦးဆောင်မှာမဟုတ်ဘူး။မြန်မာနိုင်ငံရဲ့အနာဂတ်ကိုပြည်သူလူထုကဦးဆောင်မှာအကြမ်းမစစ်ကောင်စီတွေကဥဆောင်မှာမဟုတ်ဘူးအကြမ်းမစစ်ကောင်စီဆိုတာဇက်ကားတကားရိုင်းလို့ရှိရင်လူကျန်းသမားတွေအချိန်တိုင်းဇလန့်ပြီးသွားလို့ရှိရင်မင်းသားမင်းသမီးတွေဖြစ်နေတဲ့ပြည်သူလူထုကပဲအနိုင်ရမှာမင်းသားမင်းသမီးတွေဖြစ်နေတဲ့ပြည်သူလူထုကပဲတခါလေပြိတ္တတွေအားလုံးကလက်ခုပ်ပြီးတော့မှကမ္ဘာနိုင်ငံအသီးသီးမှာရှိနေတဲ့အားလုံးကလည်းပြည်သူလူထုကိုပဲလက်ခုပ်ပြီးတော့ကောင်းကြီးဩဘာပေးကြတာမြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကစွဲလုံးလာဝိရိယရှိလိုက်ကြတာနော်စိတ်တည်းရမှာလဲကြံ့ခံလိုက်ကြတာအလူရန်ဆိုလို့လဲရရောလိုက်ကြတာကဘာအရေးရမှာရှိနေတဲ့နိုင်ငံသူနိုင်ငံသားတွေကအဲ့ဒီအတိုင်းပဲပြောတယ်အဲ့ဒီအတိုင်းပဲပြောတယ်နော်အဲ့တော့ဒီ live ဒီမှာအများကြီးပါပါတယ်ကျွန်တော်ပြောသွားတဲ့အထဲတွေထဲမှာအများကြီးပါတယ်အနှစ်တွေပါတယ်နိုင်ငံကိုတံမိုးထားမယ်စိတ်တွေပါတယ်နော်အများကြီးအနှစ်တွေအများကြီးပြောနေတယ်နော်အဲ့တော့အားလုံးဒီတေးသေးချာချာလေးနားထောင်ပါအဲ့တော့
ကျွန်တော်ပြောလဲပြောတယ်အကြမ်းဖက်စစ်ကောင်စီဘက်ကကောင်းနေအားလုံးကိုလည်းဖမ်းနေတယ်။ဘာကြောင့်ဖမ်းတာလဲတလား။ဒီကောင်တွေထွက်လာအောင်လဲကျွန်တော်တို့ကစကားပြောတတ်တယ်လေ။ကျွန်တော်ရဲ့အကောင့်ထဲမှာခိုးချောင်ခိုးဝဲနဲ့မှီတင်းနေထိုင်နေတဲ့ဒီစကားစားဘက်ကကောင်းနေအားလုံးသူတို့ထွက်လာအောင်လဲကျွန်တော်တို့စကားပြောတတ်တယ်။အကြမ်းဖက်စစ်ကောင်စီဘက်ကကောင်းနေခိုးချောင်ခိုးပဲကျွန်တော်ရဲ့ live ကိုခိုးနှားထောင်နေတဲ့ကောင်းနေအားလုံးလဲကွန်မန့်ရေးလာအောင်ကျွန်တော်စကားပြောတတ်တယ်။သူတို့ကွန်မန့်ရေးပြီဆိုရင်အကောင့်ထဲကနေရှင်းထုတ်ပို့တယ်။အဲ့တော့ပြောချင်တာပြည်သူလူထုထောင်နာတဲ့ထောင်ကျောက်ထဲမှာဒီကောင်တွေတန်းတန်းဝင်နေတာနော်တန်းတန်းဝင်နေတာအခု ICJ ကိုသူတို့သွားပြီးတော့မှအမှုရင်ဆိုင်တာတော့မှဘလို့ပုံစံမျိုးနဲ့ရင်ဆိုင်နေရလဲသိလားတရားခံပုံစံတွေနဲ့သူတို့ဆွဆွဲခံရပြီးတော့မှသူတို့သွားရင်ဆိုင်ရတယ်လीအဲ့ဒါကိုသူတို့ကဂုံရှိတယ်တဲ့ဂုံရှိတယ်တဲ့တိတ်ခါရှိတယ်တဲ့နော်တကယ်တော့သူတို့တရားခံပုံစံနဲ့ဟိုကခေါ်တာအဲ့ဒါကိုအဲ့တော့ကျွန်တော်တို့အဲ့ဒါတွေကဆိုသဘောပေါက်ဖို့လိုအပ်ပါတယ်နော်အဲ့တော့တော်လိုင်းကြီးဘယ်တော့ပြီးမလဲဆိုလို့ရှင်တော်လိုင်းကြီးကပြည်သူလူထုကအတန်တတန်ထွက်တာနဲ့ကျန်တဲ့ပြည်သူလူထုအားလုံးကနားထောင်လာပြီးလိုက်လုပ်လာပြီးဆိုရင်ဒါတော်လိုင်းကြီးအောင်မြင်ပြီးတော့ပွဲပြီးတာပဲအခုကတော့မပြီးသေးဘူးအခုကတော့တော်လိုင်းနေကြတော့မယ်အဘက်ဘက်ကတော်လာမှာတော်လိုင်းကြီးအင်အားစုတွေကိုပို့ပြီးတော့မှစုစည်းပြီးတော်လိုင်းမှာနောက်ပြီးတော့မှအကြမ်းဖက်စစ်ကောင်စီအဖွဲ့တွေကိုတော်လှန်မှုအတွက်ကချင်ပြည်နယ်ကဘယ်နှယောက်ထွက်လာမလဲကချင်ကယားပြည်နယ်ကဘယ်နှယောက်ထွက်လာမလဲအားလုံးအဲ့လိုတော်လှန်ရေးအင်အားစုတွေကိုမန်ရှင်းခေါ်ပါတိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့လက်နက်ကိုင်အဖွဲ့တွေအားလုံးကိုမန်ရှင်းခေါ်ပြီးတော့မှစုစည်းပြီးတော့မှအကြမ်းဖက်စစ်ကောင်စီကိုစုစုစည်းစည်းနဲ့တိုက်ထုတ်ကြပါအဲ့ဒါမှတော်လှန်ရေးအောင်ပါနော်အဲ့ဒါမှတော်လှန်ကယားတစ်ခုတည်းတိုက်နေပြီးတော့မှကျန်တဲ့ပြည်နယ်တွေကငြိမ်းနေလို့လည်းမရဘူးချင်းပြည်နယ်တခုတည်းတိုက်နေပြီးတော့မှကျန်တဲ့ပြည်နယ်တွေကငြိမ်းနေလို့မရဘူး။နော်။အဲ့တော့မန္တလေးတခုတည်းချနေပြီးတော့မှကျန်တဲ့ပြည်နယ်နဲ့တိုက်နေရငြိမ်းနေလို့မရဘူး။ချပြီဆိုလို့ရှိရင်အကောလုံးစုပေါင်းပြီးချပါ။အကောလုံးကြွေးကြော်ပြီးချပါ။သိရမလား။အခုဆိုလို့ရှိရင်ယူကရိန်းကိုကျွန်တော်တို့ကြည့်အများကြီးပညာရတယ်။ယူကရိန်းကိုကြည့်တဲ့အခါမှာဘာတွေပညာရလဲ။ယူကရိန်းကကမ္ဘာနိုင်ငံအသီးသီးကိုမန်ရှင်ခေါ်လိုက်တယ်။ဒီအကြမ်းဖက်ရုရှားကိုတော်လှန်မှုအတွက်ပရိတ်တာစစ်သားတွေလာပါဗီဇာမလိုဘူးနော်ဗီဇာမလိုဘူးနော်လာပါလို့ခေါ်လိုက်တဲ့အခါမှာဘာဖြစ်သွားလဲအကုန်လုံးကအကြမ်းဖက်စစ်ကောင်ဆိုတော့အကြမ်းဖက်ဒီရုရှားကိုတော်လှန်ဖို့အတွက်ဆိုပြီးတော့မှသူတို့တွေအားလုံးဗီဇာ free လွတ်ပေးလိုက်တဲ့အခါကျတော့ဝင်ဆောင်မဲ့ကောင်တွေတကဘာလုံးအဆင်ဖြစ်သွားတယ်နောက်ဆုံးသူတို့ဆွေးနွေးပွဲတွေမှာတော့မှရုရှားဘက်ကပုဂ္ဂိုလ်တယောက်ကသူကလူအခွင့်အရေးတော့អော်လဲအခါကျတော့ဘယ်သူမှနားမထောင်အကုန်လုံးထပြန်သွားတယ်အဲ့လိုမျိုးပေါ့ကျွန်တော်တို့အားလုံးကျွန်တော်တို့အားလုံးကအခုမန်ရှင်းခုတ်ပါအချမ်းမဆစ်ကောင်စီကိုတိုက်ထုတ်ဖို့အတွက်အမြင့်ဖြတ်ဖို့အတွက်ကျွန်တော်တို့ပြည်သူလူထုရှိမှဒါဖက်ဖက်တက်မလို့ရှိနေပြီလေအစားထုတ်ဖို့အတွက်ကလည်းအဆင်သင့်မယ်လေဟုတ်တယ်မလားအဲ့တော့အချမ်းမဆစ်ကောင်စီကိုတိုက်ထုတ်ဖို့အတွက်ကချင်ပြည်နယ်ဘက်ကနေပြီးတော့မှဘယ်နှယောက်ထွက်လာမလဲနော်ချင်းပြည်နယ်ဘက်ကဘယ်နှယောက်ထွက်လာမလဲကယားပြည်နယ်ဘက်ကဘယ်နှယောက်ထွက်လာမလဲနောက်ပြီးတော့မှစကိုင်းတိုင်းကဘယ်နှယောက်ထွက်လာမလဲမန္တလေးတိုင်းကဘယ်နှယောက်ထွက်လာမလဲကချင်ကယားကချင်ပမာမော်ဒကိုင်းရှမ်းအားလုံးကဘယ်နှယောက်ထွက်လာမလဲနော်အဲ့တော့ချင်းပြည်နယ်ကနေပြီးတော့မှအယောက်2000လွတ်လိုက်မယ်ဟေ့အချမ်းမစစ်ကောင်စီကို fight ဖို့ပြင်းမှုအတွက်ချင်းပြည်နယ်ကအယောက်တော်လိုင်းတက်တာအယောက်2000လွတ်မယ်ကချင်ပြည်နယ်ကလည်းဒီအချမ်းမစစ်ကောင်စီကိုတော်လှန်မှုအတွက်နော်လက်နက်ကအပြည့်စုံနဲ့အယောက်2000လွတ်မယ်စကိုင်းတိုင်းကလည်းဒီအကြမ်းမဆစ်ကောင်စီကိုပြင်းမှုလှော်ဖို့အယောက်2000လောက်မယ်။တိုင်းနဲ့ပြည်နယ်14ခုလုံးကအကုန်လုံးကဒီအကြမ်းမဆစ်ကောင်စီမင်းအောင်လှန်ကိုဖြိုဖို့အတွက်တပီနယ်ကနေပြီးတော့မှတော်လိုင်းတကယ့်ဟာတွေကိုအယောက်2000စီအကုန်လွှတ်လိုက်လို့ရှိရင်ဒီအကြမ်းမဆစ်ကောင်စီတွေဒီအားလုံးတွေတခါတည်းခွေးပြေးဝက်ပြေးအကုန်ပြေးမှာပဲ။နော်အကုန်ပြေးမှာပဲ။အဲ့လိုမျိုးမရှင်းတော့ပါ။နောက်ပြီးတော့မှအင်ဒီနာချင်းနိုင်ငံတွေမှာဟောအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှတော်လှန်မဲ့သူတွေရှိလို့ရှိရင်ဆင်းလာကြပါဆိုလို့ရှိရင်ထိုင်းနိုင်ငံကိုရောက်နေတဲ့ရွှေမြမာတွေအားလုံးအများကြီးဆင်းလာကြပါဒါကတော့ပြေလို့ရမှာမဟုတ်ဘူးတကယ်ဆင်းလာကြပါမရှင်းခေါ်ပါထိုင်းနိုင်ငံမှာရှိနေတဲ့ရွှေပြောင်းအလုပ်သမားတွေကအကြမ်းမဆစ်ကောင်စီကိုတိုက်ထုတ်ခြင်းတဲ့ကောင်တွေဘယ်နည်းကောင်ရှိလဲအင်ဂျီကလက်နဲ့ချပေးမယ်ဆိုလို့ရှိရင်အကုန်လုံးသွားကြမှာကောင်တွေတပုံကြီးပဲတန်းနဲ့ချီလာပါတန်းနဲ့ချီလာပါဒါအင်ဒီနာချင်းတစ်ခုပဲရှိသေးတယ်တန်းနဲ့ချီချီတက်လာကြပါအုံလိုက်ကျင်းလိုက်နဲ့အကုန်လုံးချီတက်လာကြပါမရှင်းခေါ်ဖို့တော့လိုအပ်တာပေါ့နော်မရှင်းခေါ်ဖို့တတ်တော့လိုအပ်တာပေါ့အဲ့လိုမျိုးအားလုံးကအဲ့ဒီနေတိုင်းသွားမှသာလင်းအကြမ်းမဆစ်ကောင်စီကိုအမြင့်အကြီးကြီးဆွဲထုတ်နိုင်မှာဖြစ်ပါတယ်
အမြင့်အကြီးကြီးဆွဲထုတ်နိုင်မှာဖြစ်ပါတယ်နော်အခုတို့ကကြောက်နေတာတော်လိုင်းလဲရှုံးနေမရောက်လိုက်အကုန်ရှုံးနေဘတ်ပေါင်းစုံရှုံးနေတို့ပုံနေရတဲ့ဘဝတို့အဲ့လိုပုံနေရတဲ့ဘဝအဲ့လိုပုံနေရတဲ့ဘဝမှာကျွန်တော်တို့ကပြွတ်ပြွတ်ညံ့ညံ့နဲ့ဆက်ပြီးနေသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေပြန်ခံရမယ်နော်ပြန်ခံရမယ်နော်အဲ့တော့ကျွန်တော်တို့တွေကလည်းအကြမ်းဒီကျွန်တော်ရဲ့အကောင့်ထဲမှာရှိနေတဲ့အကြမ်းမစစ်ကောင်စီဘက်ကကောင်နေထွက်လာအောင်လည်းကျွန်တော်တို့ကစကားပြောတတ်ဖို့လိုလို့ပဲဒီကောင်နေထွက်လာပြီဆိုလို့ရှိရင်ဘန်းချပလိုက်ဒီကောင်နေဘက်ကထွက်လာလို့ရှိရင်မလုပ်လို့မလဲဘန်းချပလိုက်ကျွန်တော်ရဲ့ live ကိုခိုးနှားထောင်နေတဲ့ကောင်နေဘန်းချပလိုက်ဟုတ်ပြီလားခိုးနှားထောင်နေကျွန်တော်ရဲ့ live ကိုခိုးနှားထောင်နေတဲ့စစ်ကောင်စီဘက်ကကောင်နေဘန်းချပလိုက်အဲ့ဒါပဲနော်အကြောင်းမန်းရှင်းခေါ်ပါဒီအကြမ်းမစစ်ကောင်စီကိုတိုက်ထုတ်ဖို့အတွက်အစည်းအဝေးတွေလည်းခဏခဏထိုင်နေတာတွေတွေ့ပါတယ်ဒါပေမဲ့အဲ့လိုအစည်းအဝေးထိုင်နေတဲ့အခါမှာအငူကြီးဘက်ကလည်းပြောပါဒီအကြမ်းမစစ်ကောင်စီကိုတိုက်ထုတ်ဖို့အတွက်ကချင်ပြည်နယ်ဘက်ကဗန်ယောင်းလှုပ်ပေးမလဲအယောက်2000တတ်မှတ်မလားကချင်ပြည်နယ်ဘက်ကအယောက်2000လားကချင်ပြည်နယ်ဘက်ကအယောက်2000လားကချင်ကရခင်ချင်းဘမမလကန်ရှာ14အယောက်2000လားအဲ့လိုမျိုးကျွန်တော်တို့မန်းရှင်းခေါ်လိုက်ပြီးလို့ရှိရင်ထိုင်းနိုင်ငံမှာရှိနေတဲ့ရွှေပြောင်းအလို့သမားတွေရောအားလုံးရောအကြမ်းမစစ်ကောင်စီကိုပြင်းမှုအတွက်ဘယ်နှစ်ယောက်ဆင်းလာမလဲအမလေးလမ်းကြောကြီးတော့ပိတ်သွားအောင်မယ်လမ်းကြောကြီးတော့ပိတ်ဆို့သွားအောင်မယ်ခြေတက်လာကမဲ့ကောင်းနေတပုံကြီးပဲမန်းရှင်းတော့ခေါ်ပေးလိုက်မန်းရှင်းတော့ခေါ်ရင်အကုန်လုံးကခြေတက်လာမယ်သူတွေတပုံကြီးပါပဲနော်ပြီးလို့ရှိရင်ဘာပဲဖြစ်ဖြစ်ဒီတော်လိုင်းတက်သားတွေအားလုံးကိုချက်ကျူးမွေးမယ်အိမ်တော်ရှင်သမားတွေအများကြီးရှိတယ်ချက်ကျူးမယ်ပြုစုမယ်ရေခတ်မယ်ပေါင်းတင်ပေးမယ်ဝါမီလုပ်ပေးမယ်သူတွေအများကြီးတပုံကြီးမပူနဲ့မပူနဲ့လော့သူကဘယ်လိုပြောမလဲတော်လန်ကြီးကိုမရှင်းခေါ်ရတာယူကရိန်းကရုရှားကိုသူကဘယ်လိုတိုက်သွားလဲမရှင်းခေါ်ပြီးသူပြန်တိုက်တာကျွန်တော်တို့မြန်မာပြည်မှာလည်းအဲ့လိုမရှင်းပြန်ခေါ်ပေးပါမရှင်းပြန်ခေါ်ပေးပါမရှင်းပြန်ခေါ်မရှင်းဆွဲထုတ်ကြားပြည်နဲ့ဘယ်နှယောက်ထွက်မလဲအယောက်2000လားရန်ကုန်တိုင်းကဘယ်နှယောက်ထွက်မလဲအယောက်2000လားအဲ့လိုအကုန်လုံးတော်လန်ကြီးအင်အားစုတွေအကုန်ပေါင်းပြီးပြေးမရပါလက်နက်လေးနည်းနည်းရလိုက်တော့တိုက်လိုက်လက်နဲ့လေးနည်းနည်းရလိုက်သွားတိုက်လိုက်အလူရတဲ့ကြီးစံလေးနည်းနည်းပပနဲ့သွားတိုက်လိုက်ပြီးရင်ကုံသွားလိုက်အလူပြန်ခံလိုက်နည်းနည်းလေးရလိုက်အဲ့ဒါလေးနဲ့ပြန်သွားတက်လိုက်အဲ့ဒါအလုံးမဖြစ်ဘူးတခါတည်းကျွန်တော်တို့ရအလုံးမရှင်းခေါ်လိုက်အယောက်2000အတွက်ကြီးကဘလောက်လဲ5သိန်းလားကြီးက5သိန်းလားကေကချင်ပြည်နယ်တော့ကိုကြီးစံ5သိန်းလားကယားပြည်နယ်တော့ကိုကြီးစံ5သိန်းလားထောက်ပို့တက်တရားအကုန်လုံးအဲ့လိုပေါ့ကျွန်တော်တို့ရအလုံးကအဲ့လိုမျိုးမရှင်းခေါ်လိုက်ပြီဆိုလို့ရှိရင်ပွင့်ရတခါတည်းတက်လာမိတော့ပဲဖြစ်တော့မယ်ဟုတ်ပြီလားအဲ့လိုမန်ရှင်းခေါ်ပါခေါ်ပြီးတော့ကျွန်တော်တို့တွေကသွားမှလုံးမှဒီအကြမ်းမစစ်ကောင်စီတီငိမ့်မယ်နော်ပြီးလို့ရှိရင်ဘယ်အဖွဲ့တွေဘယ်အဖွဲ့တွေကတော့ဘာလို့သွားမယ်တခါတည်းတိုက်ပြီဆိုလို့ရှိရင်တခါတည်းလွားမှာမလေးရှားကျွန်တော်စနစ်ပြောမလေးရှားလည်းကြံသေးတယ်မလေးရှားလည်းမန်ရှင်းခေါ်လာလို့ရှိရင်အကုန်လုံးချီတက်လာမယ့်ကောင်တွေအများကြီးပဲတက်လာမယ့်ကောင်တွေအများကြီးပဲပြင်းကျင်နေလို့လက်ကိုလက်တောက်ကိုသွေးနေတဲ့ကောင်တွေအများကြီးရှိတယ်ပြောချင်တာအဲ့လိုမျိုးတွေရှိတယ်အဲ့တော့ချက်ပြုတ်ပြီးမဲ့သူတွေလည်းတပုံကြီးထိုင်းနိုင်ငံမှာဆိုလို့ရှိရင်အိမ်တော်ရှင်မတွေအများကြီးဟိုခမစစ်ပေးဆောင်နေတဲ့သူတွေတိမ့်နဲ့ချီပြီးတော့တော့မှချက်ပြုတ်ကျွေးမွေးပြီးဒီကနေပို့နိုင်တဲ့အဖွဲ့တွေတပုံကြီးရှိတယ်မပူနဲ့ပြောချင်တာဘာလဲသိလားမရှင်းခေါ်ဖို့ပဲလူလားကြီးညာချက်ပြုတ်နေမကောက်မရှင်းခေါ်ကိုကိုတိုင်းကိုကိုတိုင်းအန်ယူကြီးမှာရှိနေတဲ့ပုံကူများတကယ်ပဲစစ်ဝတ်စစ်စားတွေဝှက်ချပါဝှက်ချပြီးတော့မှကျွန်တော်တို့မရှင်းခေါ်ဆွဲချဒီအကြမ်းမစစ်ကောင်စီကိုတော်လာပါအဲ့ဒါဆိုလို့ရှင်တပြည်လုံးရောအကုန်လုံးပါလာမယ်အကုန်လုံးပါလာမယ်အကုန်လုံးပါလာမယ်အညာကြီးပါလာမယ်ဒီပွဲကိုအပြတ်ဖြတ်မှရမယ်အခုကတော်လန်ကြီးကအချိန်ကြာလာတာနဲ့ဘာတွေဖြစ်လာလဲဆိုလို့ရှင်အဲဓာတ်ပုံလေးရိုက်မယ်ဖီအဲဓာတ်ပုံလေးရိုက်မယ်ဆယ်ဖီလေးတွေရိုက်မယ်တနက်ကင်ပြီးဓာတ်ပုံရိုက်မယ်online ပေါ်တင်မယ်ဒါတွေကမလို့အပ်ဘူးမိုင်းရှင်းခေါ်ပါမိုင်းရှင်းခေါ်ပါမိုင်းရှင်းခေါ်ပြီးချပါဓာတ်ပုံလေးရိုက်မယ်သုံးလေးပုံတင်မယ်စက်သားဝတ်သားဟင်းချက်ထားတဲ့ပုံလေးဓာတ်ပုံလေးရိုက်မယ် Facebook ပေါ်တင်မယ်အဲ့ဒါမလို့အပ်ဘူးအဲ့ဒါအရင်မလုပ်နဲ့ကျွန်တော်တို့နောက်ကွယ်မှာချက်ပြုတ်နေတဲ့ကိစ္စတွေတိတ်မလုပ်နဲ့အဲ့ဒါတွေလည်း Facebook ပေါ်မှာတိတ်မတင်နဲ့ဘာကြောင့်လဲသိလားတော်လန်ကြီးကခံစားချက်ပုံစံအသွင်ပြောင်းသွားမှာဆိုလို့ခံစားချက်ပြောင်းသွားမှာဆိုလို့ကြောက်ပြောချင်တာခံစားချက်တွေကိုတိတ်ဥစားမပေးပါနဲ့ခံစားချက်တွေကိုတိတ်ဥစားမပေးပါနဲ့ခံစားချက်တွေကိုဗာလဲတိတ်ပြီးတော့မှဥစားမပေးပါနဲ့
အခုကကျွန်တော်တို့ကပြောတဲ့အခါမှာကျွန်တော်တို့က PDF တွေကိုအပြည့်တင်တာမဟုတ်မရင်ခေါ်ပြီးတော့မှအားလုံးတော်လိုင်းအင်အားစုတွေကစုပေါင်းပြီးတွားဖို့တော့ကိုကျွန်တော်တို့ကပြောတာဟုတ်ပြီလားနော်အဲ့ဒါကြောင့်မန်ရှင်ခေါ်ပါမန်ရှင်ခေါ်ပါအခုယူကရိန်းမှာရှိနေတဲ့လူတွေဆိုလို့ရှိရင်ခေါင်းဆောင်တွေဆိုလို့ရှိရင်သူတို့ကိုယ်တိုင်စစ်ဝတ်စစ်စားဝတ်ပြတယ်သူတို့ကိုယ်တိုင်ပဲဦးဆောင်တယ်သူတို့ကိုယ်တိုင်ပဲဘင်းတယ်ပြီးလို့ရှိရင်သူတို့ကိုယ်တိုင်ပဲတကဘာလုံးမှာရှိနေတဲ့ပရိဒတ်စစ်သားတွေကိုခေါ်တယ်နော်အဲ့လိုခေါ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တွေအားလုံးဒါကတော့ပညာပဲလေမြန်မာနိုင်ငံမှာအဲ့လိုမျိုးမန်ရှင်ခေါ်တဲ့သူရှိဖို့လိုအပ်တယ်နော်ကချင်ပြည်နယ်ကအယောက်100ထွက်လာပေးပါနော်ချင်းပြည်နယ်ကအယောက်1000ထွက်လာပေးပါရန်ကုန်တိုင်းကအယောက်3000လောက်ထွက်လာပေးပါအင်အားလည်းများတယ်ထွက်လာပါအေရဝတီတိုင်းကထွက်လာပါเนาะထွက်လာအကုန်လုံးစုလိုက်အကုန်လုံးစုပြီးတော့မှကျွန်တော်တို့ဘင်းလို့ရှိရင်ဒီအကြမ်းစစ်ကောင်စီဒီအကုန်လုံးခွေးပြေးဝပြေးမြန်မာနိုင်ငံမှာအကုန်ထွက်ပြေးပါစုရအောင်စုရအောင်စုရအောင်ကိုတိုက်အနောက်ကွယ်ကနေတော့မှအိမ်တော်ရှင်မတွေအများကြီးချက်ပြုတ်ကျွေးမေးပြီးပြည်စုမဲ့သူတွေတပုံကြီးရှိတယ်အခုမြန်မာနိုင်ငံကလေမရှိလဲရှိအောင်ချက်တက်တဲ့သူတွေတပုံကြီးတော့ဗာလဲပြန်ပြောမယ်နော်မရှိလဲရှိအောင်ချက်ပြုတ်ကျွေးမွေးတက်တဲ့လူတွေတပုံကြီးရှိတယ်တပုံကြီးရှိတယ်နောက်ဆုံးစားတစ်မျိုးတည်းကျင်တော့မှအဲ့ဒီစားကိုထမင်းမြိန်အောင်ချက်တက်တဲ့လူတွေတပုံကြီးရှိတယ်ချက်ပြုတ်ရမှာဘယ်လောက်ထိကျွမ်းလဲဆိုလို့ရှိရင်ဟင်းမရှိဘူးတဲ့ခဏလေးပဲတဲ့ဘာသွားချက်လဲတဲ့လားစားငပီးချက်သွားချက်တယ်အမလီမရှိပါဘူးဆိုနေမှာစားငပိချက်သွားချက်တဲ့သူကရှိသေးတယ်။အဲ့ဒါလေဟိုအရွက်ဒီအရွက်နဲ့သူကတို့ပေးလိုက်တဲ့အခါကျတော့ထမင်းချက်တာကောင်းနေအောင်။အားကြောင့်ပြောတာပေါ့မရှိပါဘူးဆိုနေမှာမရှိတော့ရှိအောင်ချက်တဲ့သူတွေတပုံကြီးမပူနဲ့။အဓိကမန်ရှင်းခေါ်မန်ရှင်းခေါ်အမ်ဝီကြီးမှာရှိနေတဲ့သူတွေတော်လန်ရေးဟိုအဲခေါင်းဆောင်တွေအကောလုံးပါလို့မလဲ။ယူကရိန်းမှာကြည့်ယူကရိန်းကိုကြည့်ယူကရိန်းကိုကြည့်ဆိုအတူယူကိုပြောအတူယူစရာလေးတွေဘာလောက်သွားလဲနော်ဘလို့မန်ရှင်းခေါ်သွားတယ်လေရုရှားစပြီးဝင်လာနေစပြီးတော့ရုရှားအများကြီးတုတ်ခံရတယ်လေရုရှားစအများကြီးခံရတယ်လေအခုရုရှားသူကအဲ့ဒီမှာပိတ်မိသွားတယ်အဲ့လိုပဲကျွန်တော်တို့ကလည်းတတိုင်းပြည်လုံးကိုမန်ရှင်းခေါ်မယ်အိန္ဒိယချင်းနိုင်ငံတွေကိုလည်းအသာလွှင့်ထားရမယ်ဒီအကြမ်းမဆစ်ကောင်စီကိုပူပါမီတော်လန့်ခြင်းတဲ့ကောင်တွေဝင်ခဲ့ကြပါဆိုလို့မချရမှာအဲ့လိုပြင်ရမှာအဲ့လိုမျိုးအဲ့တော့စပြီဆိုတာနဲ့တတိုင်းပြည်လုံးကတုတ်ကြပါလေကျွန်တော်ပြောတာ2000လောက်နင်းနေသေးတယ်ထွက်လာလို့ရှင်ရန်ကုန်တိုင်းဆိုလို့ရှင်လူဦးရေ3000လောက်ထွက်မှာတိုင်းနဲ့ပြည်နယ်14ခုတော်လိုင်းကြီးမှာတကယ်ဆိုလို့ရှင်တပြည်နယ်ကို3000လောက်ထွက်ပြီးအချမ်းမဆစ်ကောင်စီကိုဝင်တုတ်ကြမှာဝင်ဖုတ်ကြမဲ့ကောင်တွေတန်းစီကြီးနေရပဲတိုင်းနဲ့ပြည်နယ်14ခုအချမ်းမဆစ်ကောင်စီရဲ့စစ်တပ်ထဲကအင်အားထက်တော်များသေးတယ်အဲ့ဒါလေအဲ့လိုပေါ့ကျွန်တော်တို့မန်ရှင်းခေါ်ပါပြင်းမှာဆွဲပါတကယ်ဖက်ထရယ်ပြီးတော်စုကြီးတိဆောက်ခြင်းနဲ့ဆိုရင်တကယ်မန်ရှင်းခေါ်ပြီးတကယ်ချပါကျွန်တော်တို့တကယ်ဖက်ထရယ်ကျွန်တော်ပြောပြမယ်ဒါပစ္စည်းတစ်ခုဗျာဒါပစ္စည်းတစ်ခုဒီမှာဒါဖက်ထရယ်ဒီမိုကရေစီနိုင်ငံတော်အသစ်ဆိုတာဒါဒီဟာလေးကFederal Democracy နိုင်ငံတော်အသစ်တော့ဒါကိုကျွန်တော်တို့အားလုံးကမြင်နေတယ်နော်ဒီလိုယူလိုက်လို့လည်းရတယ်နော်ဒီလိုယူလိုက်လို့လည်းရတယ်နော်ဒီလိုယူလိုက်လို့ရတယ်နော်ကျွန်တော်တို့ဝေးလေကြောင်ဘက်လောက်ပြီးတော့မှလည်းယူလို့ရတယ်တိလားဝေးလေကြောင်ဘက်လောက်ပြီးတော့မှလည်းယူလို့ရတယ်ဒါပေမဲ့ဝေးလေကြောင်ဘက်လောက်ပြီးတော့မှယူတာကြားတယ်အချိန်ကုန်တယ်လူပင်ပန်းတယ်ဒီလိုယူလို့ရရင်ဒီလိုယူလိုက်အဲ့ဒါပဲဆန္ဒရှိလို့ရှိရင်တော့လက်ထဲရောက်လာတဲ့ဟာကလက်နဲ့ဖြစ်သွားတာပဲနောက်တက်တစ်ခုပြောပြမယ်ယူကရိန်းတော့မဟုတ်ဘူးဗီယက်နမ်နေဘယ်လိုလုပ်သွားလဲသိလားသူတို့တကယ်တော်လိုင်းလေးရချင်တဲ့အခါကျတော့စပင်ညက်ဆိုင်မှာစပင်ညက်ဆိုင်မှာစပင်ညက်တဲ့ဟာတွေကလည်းလက်နဲ့ဖြစ်သွားတယ်အဲ့တော့သူတို့နဲ့ပတ်သက်တဲ့အရာတွေအားလုံးကလက်နဲ့ဖြစ်သွားတယ်ဗီယက်နမ်အဲ့ဒီတိုင်းပဲခြားခဲ့တာအဲ့ဒီတိုင်းပဲလှော်ခဲ့တာပဲ
လုတ်ခဲ့တာပဲအဲ့လိုမျိုးအခုအကြမ်းမတ်စစ်ကောင်စီတွေဒီလက်ဖေးဆိုင်တွေမှာလက်ဖေးလာမတော့လားပါဆယ်ဆိုလာမမအောင်လားလာမနဲ့အဲ့လက်ဖေးထဲမှာအစိတ်ထည့်ပေးလိုက်တာကောင်းတာပဲအကြမ်းမတ်စစ်ကောင်စီအဖွဲ့အကောင်နေငွေငန်းလာမစောက်လားအတုံးလာမစောက်လားထမင်းလာမစောက်လားအစိတ်ထည့်ပေးလိုက်တာနဲ့ဒီကောင်တွေကြွသွားမှာအပြောချင်တာဥပမာကိုပြောတာပါဥပမာပြောတာပါတကယ်ဆော့မယ်ဆိုရင်ပြောတာအကြမ်းမတ်စစ်ကောင်စီအဖွဲ့အသူတွေ KTV ကိုမလာဘူးလား KTV ကိုမလာဘူးလား KTV မှာရှိနေတဲ့အရာတွေအားလုံးကလှော်လိုက်လို့ရတာပဲဆော်လိုက်လို့ရတာပဲ BNN အဲ့ဒီအတိုင်းချခဲ့တာနော် BNN အဲ့ဒီအတိုင်းလုပ်ခဲ့တာတကယ်တော်လိုင်းရချင်တဲ့အခါကျတော့သူတို့ရှိနေတဲ့နေရာကိုရအောင်လုပ်လိုက်တာကဲ confidence တွေဝေးပါတယ်ခင်ဗျားတို့ကိုအလူလုပ်ပါတယ်coffee တို့အဲ့ coffee တို့ထဲမှာအစိတ်ထည့်ထားတယ်ဘာလို့ဘာတက်နိုင်လို့ဟမ်အချမ်းဘတ်စစ်ကောင်စီမြန်မာနိုင်ငံမှာပြည်သူကြွေးတဲ့ဟာမစားရဲတော့လောက်အောင်ကိုကျွန်တော်တို့ကလုပ်ပြရမယ်ပြည်သူလူထုကြွေးတဲ့ဟာတွေကိုမစားရဲတော့လောက်အောင်ကျွန်တော်တို့လုပ်ပြရမယ်ပြည်သူကိုကြိလိုက်တာနဲ့ဒီကောင်နေအရင်ကြောက်သွားတဲ့ပုံစံမျိုးဖြစ်သွားအောင်ကျွန်တော်တို့တွေကလုပ်ပြရအောင်အဲ့ဒါဘီရနဲ့အဲ့ဒါကြောင့်တက်လာတူတက်လာမြန်မာနိုင်ငံမှာအကြောင်းပြချက်တိတ်များတယ်တခုခုဆိုရင်အကြောင်းပြချက်အရင်များတာတော်လင်းရင်အောင်မြင်ခြင်းအကြောင်းပြချက်မှများနေတကယ်ချတကယ်လို့မဟုတ်ရင်ခင်ဗျားတို့တွေအားလုံးဒီတော်လင်းပြည်သူကိုလိန်တာနော်နိုင်ငံကိုလိန်တာနော်ကမ္ဘာကိုလိန်တာနော်တကယ်ချရမယ်တကယ်လုပ်ရမယ်တကယ်အားသာမယ်တကယ်ပူကောင်းမဟုတ်ရင်တော့လိမ့်တာပဲအချင်းကုန်းနဲ့လူပင်ပန်းနဲ့စိတ်ပင်ပန်းနဲ့အားကြောင့်အားလုံးကတော်လိုင်းမှာမင်းရှင်းခေါ်ပါကိုရေးချက်ထားတဲ့အစိုးရရှိတယ်ကိုရေးချက်ထားတဲ့အစိုးရနဲ့ပူပေါင်းပါအန်ယူဂျီအစိုးရရှိမယ်ပြီးလို့ရှင်ဥယျာဉ်မုံတို့ရှိမယ်အကောလုံးအစည်းအဝေးထိုင်ပါဥယျာဉ်မုံတို့နဲ့လည်းတင်ပြပါတော့အာကာကွယ်ရေးဝန်ကြီးဌာနဥယျာဉ်မုံကျွန်တော်တို့ဒါဘယ်လိုချမယ်ဘယ်လိုလော်မယ်ဘယ်လိုတုံးမယ်ဘလူးပလန်နေနေချမယ်ကျောင်းကချင်းပြည်နယ်ကဘယ်နှယောက်ချမယ်ဘယ်နှယောက်လွတ်မယ်နောက်ပြတ်မှချင်းပြည်နယ်ကဘယ်နှယောက်အဲ့လိုမျိုးတိုင်းနယ်ပြည်နယ်14ခုနယ်ကဘယ်နှယောက်သူတို့ဘက်ကတော့အယမ်းနာတယ်နော်ဘာကြောင့်လဲသိလားတော်လန်ရေးကိုကျွန်တော်တို့ကမန်းရှင်းခေါ်တဲ့စကလုံးนี่အများကြီးတုံးသွားတယ်တော်လန်ရေးကိုကြွလေကြွကြွစီတဲ့စကလုံးนี่ကျွန်တော်တို့အများကြီးတုံးတဲ့ခါကျတော့အကြမ်းဖက်စစ်ကောင်စီဘက်ကကောင်နေအတိနာတယ်နော်ဒီ live ကသူတို့တောက်လျှောက်နာတာသူတို့နာတာပဲ။ဘာလို့ကျွန်တော်တို့ကမန်းရှင်းခေါ်ပေးတာ။တော်လန်ရေးကိုဘာလို့ရလဲ။မန်းရှင်းခေါ်တဲ့စကားလုံးတွေအများကြီးထည့်ပေးတဲ့အခါကျတော့လူတွေရဲ့အုံနောက်တွေထဲမှာပိတ်နေတဲ့ခါရဲ့အားလုံးကိုဖောက်ထွက်အောင်လုပ်ပေးလိုက်တဲ့အခါကျတော့သူတို့တွေဘက်ကအင်မတန်နာပါတယ်။အထိနာပါတယ်။အထိနာပါတယ်။ Silent Street လို့မန်းရှင်းခေါ်လိုက်ပါတယ်။လွှမ်းမယ်ဆိုတဲ့အောက်ပါတယ်။တိတ်ကောင်းတယ်။အဲ့ဒါပဲ။အဲ့တော့တကယ်ချပြီတကယ်ဆော်ပြီဆိုလို့ရှိရင်အဲ့ဒါပဲ။အကောလုံးမထင်တဲ့အားတွေရှိတယ်နော်ဥဆောင်မဲ့သူလိုနေတာဥဆောင်မဲ့သူလိုနေတာဥဆောင်မဲ့သူလိုနေတယ်မထင်မတဲ့အားတွေအကုန်ရှိတယ်မြန်မာပြည်သားတွေမလုတ်ရဲတာဘာမှမရှိကြအကုန်တကယ်လုတ်ရဲကြတယ်တကယ်ကန်ရဲကြတယ်အခုတော်လန်ကြီးကိုမန်းရှင်းများများခေါ်ပြီးစစ်ကောင်စီရဲ့အသေးကြောက်အသေးလန့်ဒူးတော်အောင်ကြောက်တာဒီကောင်နေတော်လန်ကြီးကိုမန်းရှင်းကောင်းကောင်းခေါ်ကျွန်တော်တို့ကြားပြည်နယ်ဘက်ကဓာရီလုံးမဲ့ DI လုံးမဲ့ကျန်တဲ့တိုင်းနယ်ပြည်နယ်ဘက်ကဘယ်နှယောက်လာမလဲဘလို့လာမလဲရခိုင်တိုင်းမှာအကြမ်းမတ်စစ်ကောင်စီတို့ကိုအမြင့်ဖြတ်မယ်ဘယ်တိုင်းနဲ့ပြည်နယ်14ခုကနေမှဘလို့လာကြမလဲမန်းရှင်းခေါ်ပါညများခေါ်ပူပေါင်းမှာတော်လိုင်းတမားဒီကောင်နေအသေးလတ်မယ်ပြင်ဒီအကြမ်းမတ်စစ်ကောင်စီတို့တောင်ပြေးမြောက်ပြေးတောင်ပြေးမြောက်ပြေးဖြစ်သွားတဲ့အထီအောင်ကျွန်တော်တို့ရအောင်နော်မြောက်ပြေးဖြစ်သွားအောင်ကျွန်တော်လုပ်ရအောင်အခုကျွန်တော်တို့ကမန်းရှင်းခေါ်တာပဲကျွန်တော်အထက်ထဲမှာရှိနေတဲ့ဒီစစ်ကောင်စီဘက်ကပုံနေတဲ့ကောင်တွေအကုန်လုံးကွန်မန့်ဝင်ကြီးကြတယ်လေကျွန်တော်ဆွဲထုတ်တယ်လေဒီကောင်တွေကျွန်တော်တွေမှာဒီကောင်တွေခိုးနှားထောင်နေတဲ့ကောင်တွေကျွန်တော်ရဲ့ live တွေမှာခိုးနှားထောင်နေတဲ့ကောင်တွေအားလုံးကျွန်တော်ထွက်လာအောင်ကျွန်တော်စကားပြောတယ်ပုံပြီးနှားထောင်နေတဲ့ကောင်တွေကျွန်တော် live ကိုခိုးပြီးနှားထောင်နေတဲ့ကောင်တွေထွက်လာပြီးကွန်မန့်ရေးအောင်ကျွန်တော်ပြောတယ်ဗျာဒီကောင်တွေထွက်လာတော့ကျွန်တော်တို့ကလည်း online တိုက်ပွဲဆိုတော့တခါတည်းဘန်းတုတ်တာတေးတာပဲဒီကောင်တွေဒီအကောင်တွေကဒီကောင်တွေနောက်တာလာစရာမလိုတော့ဟုတ်တယ်လာစရာလဲအကြောင်းလဲမရှိတော့ကျွန်တော်လည်းထွက်လာအောင်ပြောတာပဲဆိုတာပဲအဲ့တော့မန်းရှင်းခေါ်လို့ရှိရင်ဒီကောင်ကြီးနားတယ်ဒီကောင်ကြီးထွက်ကိုထွက်လာတာအဲ့တော့ကျွန်တော်တို့တွေက
အဲ့လိုများများပေါ့နော်ကျွန်တော်တို့တွေပြောလိုအပ်ပါတယ်ခင်ဗျာကဲကျေးဇူးတင်ပါတယ်မြန်မာပြည်တရင်ကပြောမယ်နော်ကျွန်တော်တို့ကမန်းရှင်းမခေါ်လို့ရှိရင်တကျွန်တော်တို့ကတော်လိုင်းကြီးနဲ့ပတ်သက်ပြီးမန်းရှင်းမခေါ်လို့ရှိရင်အကြမ်းစစ်ကောင်စီကအမျိုးမျိုးဝါမျိုးမယ်နော်အခုဆိုလို့ရှိရင်စကိုင်းမှာဝိရတူဦးဆောင်တဲ့ပဏိတာဝါဟိုဝါတဝဝိရရစာအပါဝင်အစွန်းရောက်ဘာဘာတာဖုန်ကြီးတွေလက်နဲ့ကင်ပြီးပြည်သူကိုကွင်းစင်စည်းယုံတာတွေလုပ်ပါတယ်ကဲသူတို့ကလှုပ်လာပြီလှုပ်လာပြီစစ်တပ်ထောက်ခံတဲ့ပြည်သူစစ်ဖွဲ့စည်းရေး PDF ဖြုတ်ခွဲရေးဟောပြောလာပြီကဲအစကိုင်းတိုင်းမှာလှုပ်တာအစကိုင်းတိုင်းမှာလှုပ်တာအဲကျွန်တော်တို့ကလည်းဘာလို့ရမှာလဲအများကြီးအများကြီးတော်လိုင်းကိုအရှင်းပါအောင်ဥဆောင်မှုတွေလိုအပ်ပါလေအဲ့တော့ဘူးတင်လည်းမှာလဲဖက်စစ်စစ်ကောင်စီတော်လိုင်းဒေတာခံပြည်သူတွေကဆန္ဒပြတယ်အောင်မြင်ပါတယ်မင်းတို့ငားရဲ့ live ကိုအယောက်ပေါင်း1000 comment ဝင်ရေးလဲငါတို့ကဘန်ပေးမှာပဲဟုတ်ပြီလားမင်းတို့စစ်ကောင်စီဘက်ကကောင်းတယ် okay ဝက်လက်မြို့နယ်မှာဖက်စစ်စစ်ကောင်စီမဲအောင်လိုင်းမိုင်းတဲတာဝါတိုင်းငားတိုင်းကိုဖောင်တိုင်းတပ်ဖွဲ့ဖြူချဖျက်ဆီးလိုက်ပါတယ်ရရှိတဲ့ကုန်ကျစရိတ်ကိုတော်လိုင်းအဖွဲ့တွေထံကိုမျှဝေလိုက်ပါတယ်လို့သိရပါတယ်ခင်ဗျာမကွေးပေါင်းမြို့နယ်လေရွာလေရွာရွာကိုစစ်တပ်ကညချင်းဝင်ရောက်မီးရှို့နေပါတယ်။မကွေးတိုင်းပခုတ်ကူခရိုင်မြို့နယ်အတွင်းမှာရှိနေတဲ့လေရွာကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေကယနေ့မလ2ရက်နေ့ည9နာရီခွဲအချိန်မှာစစ်ကြောင်းထိုးလာပြီးတော့မှမီးရှို့ဖျက်ဆီးနေပါတယ်လို့သိရပါတယ်ခင်ဗျာ။နော်။ဒီဘဲမြို့နယ်မှာလူထုတပိတ်စစ်ကြောင်းဥဆောင်ပြီးတော့မှဖက်စစ်စစ်ကောင်စီတော်ရင်ချီတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်။ဝက်လက်မြို့နယ်မှာပေါ့နော်။ဒါဖက်စစ်စစ်ကောင်စီမင်းအောင်လိုက်မိုင်တဲတာဝါတိုင်း9ခုပေါင်းနဲ့တစ်ဖက်ကဖြူချလိုက်ပါပြီ။တွေးမကွဲစေနဲ့ခွေးမောင်းနဲ့ပွဲမှာအတူဆက်ပြီးတော့မှယုံကြမယ်ဆိုရဲစာသားတွေကိုကန်ဆောင်ပြီးတန်ခါသမက်ကဆရာတော်တွေကဆက်လက်ပြီးဆန္ဒပြမှုအောင်မြင်ခဲ့ပါတယ်။မုံရမှာဘူဂရော့တော်ဆန္ဒတနက်နဲ့ပြည့်တဲ့ခံရတယ်လို့ကြိုက်မျိုးမှာမိတာခလိုက်ကောင်းနေတဲ့စစ်ကောင်စီခံထားတဲ့အုတ်ချိုရည်မှုမန်းတဲ့တနက်ပြည့်တဲ့ခံရပြီးတေဆုံးပါတယ်ခင်ဗျာ။ဒီစင်မှာကျွန်းလန်မှာထွက်လာတဲ့အကြမ်းစစ်ကောင်စီနဲ့ပြူစောထီးများမိုင်းဆွဲထိခိုက်ခံရပြီးသုံးဦးသေပါတယ်။ပြည်ကြီးတို့ကမှဆရာတော်ကိုယ်တိုင်ဦးဆောင်မိအတာမတိတ်တဲ့ပြည်ကြီးတို့ကိုညာတဲ့ပဲပြုလုပ်ခြင်းအစီအစဉ်အောင်မြင်ပါလေခင်ဗျာတောင်ရခုတ်ညီစေသားစာသားတွေနဲ့တူရင်းမပင်ပါဖက်စစ်စစ်ကောင်စီအာဏာရှင်တော်လည်းချီတဲ့ဆန္ဒပြမှုတစ်ပိတ်တည်းအောင်မြင်ပါလေအရာတော်မှာဖက်စစ်စစ်ကောင်စီတော်လည်းဘက်ကတာကြောင်းသားများနဲ့တောင်သူများချီတဲ့ဆန္ဒပြမှုတစ်ပိတ်တည်းအောင်မြင်တယ်လို့စာရင်းကြီးမှာစစ်ကောင်စီတော်လည်းလဘရောင်းတော်ပင်ပါတစ်ပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုတစ်ပိတ်အောင်မြင်ပါလေစုံချောင်းမှာဖက်စစ်စစ်ကောင်စီတော်လိုင်းဒေသခံပြည်သူများကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာစစ်တိုက်တယ်ဆိုတာကတော့တဲ့အဓိကကတော့ကိုကူကိုမတည်အောင်အရင်လောရတာပေါ့တဲ့နောက်ပြတော့မှမတည်မှပဲကြံတဲ့ဟာပြီးဆက်လုပ်ခွင့်ရှိမှလေးတဲ့အဲ့အတွက်ကြောင့်တိုက်စစ်မှာပဲတိုက်တိုက်တဲ့ခံစစ်မှာပဲတိုက်တိုက်ပေါ့နော်တိုက်ပွဲဖြစ်ကြပြီဆိုလို့ရှိရင်တော့ကို့အတွက်ကျင်းတွေတူထားစေချင်ပါတယ်နောက်တိုက်ပွဲဖြစ်မယ်ဆိုလို့ရှိရင်တော့လင်းလာမယ်အသည့်ကိုတည်ထားစေချင်ပါတယ်တဲ့လင်းမလာဘူးဆိုလို့ရှိရင်လည်းလက်နဲ့ကြည့်လာမယ်ဆိုတဲ့အသည့်ကိုသိစေချင်ပါတယ်တဲ့ဒါကတော့ဒါ CDM လောက်လာတဲ့သူတွေပြောပြတဲ့အချက်လိုက်ကျွန်တော်ကတော့ဘာပြောချင်တယ်လဲဆိုလို့ရှိရင်တော့မန်ရှင်းခေါ်ပါဘာစစ်ပဲတိုက်တိုက်မန်ရှင်းခေါ်ပါကြားပြင်းနဲ့ကိုတိုက်နေတယ်ဆိုလို့ရှိရင်လည်းကျန်တဲ့ကချင်ကြားကင်ရှင်ပေါ်မှာမော်ခန်ရှောင်းကိုအကုန်မန်ရှင်းခေါ်ပြီးတော့စီးအောင်ပါအဲ့ဒါအကောင်းဆုံးပါပဲနော်အဲ့တော့ကြားပြင်းနဲ့ကိုလာစော်ကားနဲ့အကြမ်းမစစ်ကောင်စီကိုတိုက်ထုတ်ခြင်းနဲ့ဆန္ဒရှိတဲ့သူကချင်မီကဘယ်နှယောက်ရှိတယ်လဲချင်းပြင်းနဲ့ကဘယ်နှယောက်ရှိတယ်လဲကြားကကချင်ပြားကရင်ချင်းဗမာမုဒ္ဒခရှင်အဲ့ဒီနဲ့ဗနယောက်ထွက်လာမယ်အဲ့လိုမန်းရှင်းခေါ်လာပြီးတော့လာလို့ရပါတယ်ဆိုတဲ့အကြောင်းကိုမန်းရှင်းခေါ်ပါအဲ့တော့တိုက်ပွဲစစ်တိုက်တယ်ဆိုတဲ့အခါမှာကျွန်တော်တို့ရအောင်လောက်မန်းရှင်းခေါ်ပါဝင်လာအောင်လို့တတိုင်းပြည်လုံးကိုစီအောင်ပါကိုယ်ကလက်နက်မရှိဘူးဆိုတာကိုတော့နားလဲပါတယ်လက်နက်မရှိဘူးလက်နက်လည်းကျွန်တော်တို့မှမပြည့်ဝဘူးဆိုတာလည်းနားလဲပါတယ်ဒါပေမဲ့အားလုံးလာတိုက်ဖို့အတွက်ကိုအကူအညီတောင်းဖို့မန်းရှင်းခေါ်ဖို့ကကျွန်တော်တို့ရဲ့တာဝန်ဖြစ်ပါတယ်တော်လိုင်းသမားတွေရဲ့တာဝန်ကမန်းရှင်းခေါ်ပြီးတိုက်လို့ရှိရင်တော့ကျွန်တော်တို့အားလုံးလာရောက်ပူးပေါင်းမဲ့လူတွေအများကြီးပေါ်လာပါလိမ့်မယ်เนาะအများကြီးပေါ်လာပါလိမ့်မယ်အခုတနင်္လာရီတိုင်းကိုဒီအကြမ်းဆစ်ကောင်စီကလာတိုက်နေတယ်ကချင်ဘက်ကဘယ်နှယောက်ဆင်းလာမလဲချင်းပြည်နယ်ကဘယ်နှယောက်ဆင်းလာမလဲမရှင်းခေါ်ပါပြင်ရေလက်ပြင်းကြလို့ရတယ်ဟုတ်တယ်မလားအဲ့ဒါပါပဲအကြမ်းဆစ်ကောင်စီဖက်စစ်စစ်တပ်တော်လိုင်းညိုင်းတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်သူကြုံဘွားကလွတ်ခဲ့ပါပြီစစ်ကြုံဘွားကယုံကြမယ်ရှင်းမမျိုးနဲ့မှာစစ်အာဏာရှင်ချင်းမွေးဆန္ဒပြမှုပွဲတွေအောင်မြင်ခဲ့ပါတယ်ဖက်စစ်စစ်တပ်တော်လည်းမန္တလေးအင်အားစုတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုပွဲတွေအောင်မြင်ခဲ့ပါတယ်ခင်ဗျာရန်ကုန်မှာ
အဲဒီတော်လိုင်းနဲ့ပတ်သက်ပြီးငွေလူတန်းမှုတွေကိုတဲ့ခွေခွေမန်နီမှခြေရာခံပြီးစစ်အာဏာရှင်တွေကလှုပ်ရှားနေပါတယ်လို့သိရပါတယ်တဲ့ဖက်ဆစ်စစ်တပ်တော်လိုင်းမန္တလေးအင်အားစုတပိတ်စစ်ကြောင်းခြေတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်စစ်ကောင်စီခြေမုံရင်မန္တလေးတပိတ်အင်အားစုခြေတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်ခင်ဗျာအကြမ်းမစစ်ကောင်စီတွေကတော့ရွှေချင်းရွာကိုမီးရှို့ပါတယ်ပြည်သူများနေအိမ်အားလုံးလောင်ကျွမ်းပါတယ်ခင်ဗျာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့တရက်မှမပြတ်ပါဘူးမန္တလေးမှာရှိနေတဲ့တန်ခါသမက္ကသပိတ်ဆရာတော်တွေကိုယ်တိုင်ဆက်လက်ပြီးတော့မှဆန္ဒပြသပိတ်တွေမေတ္တာပရိယတ်သပိတ်တွေဆက်လက်ပြီးပြုလုပ်ပါတယ်အကြမ်းစစ်ကောင်စီဟာဆိုလို့ရှိရင်တော့တန်ခါမဟာရွာရှိပြည်သူများနဲ့အိမ်ဆက်တက်လုံးနဲ့စပါးကြီးတွေကိုမိရှုဖျက်ဆီးလိုက်တယ်လို့လည်းသိရပါတယ်ဒီအကြမ်းစစ်ကောင်စီစစ်တပ်ကပြည်သူတို့ကိုတပ်ဖြတ်ပြီးနွား15កောင်ကိုပစ်တက်လိုက်တယ်မိရှုတယ်တပြည်အေးရွာမြင်ကွင်းနေယနေ့လူမှုကွန်ရက်ပေါ်မှာတက်လာပါတယ်မူကောင်းရွာကိုလည်းအကြမ်းစစ်ကောင်စီစစ်တပ်ကထပ်မံမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်ခင်ဗျာစာရင်းကြီးမှာအကြမ်းစစ်ကောင်စီတော်လှန်တဲ့တပိတ်တွေကိုတောင်တူလေသမားတွေကိုယ်တိုင်ဆန္ဒပြကျွန်တော်တို့ပြုလုပ်ခဲ့ပါတယ်စစ်အာဏာရှင်ချေမုံကြီးကို388ရက်မြောက်ကလေးမျိုးပင်မတပိတ်စစ်ကြောင်ခြေဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ရှင်းမပင်မျိုးတယ်မှာဆိုလို့ရှိရင်တော့လေကြောင်းမှပြည်သူတွေကိုတိုက်ခတ်နေတဲ့ဒီဖက်ဆစ်စစ်ကောင်စီရဲ့လှုပ်ရက်ကိုပြည်သူများဆန္ဒပြပြီးတော့မှကန့်ကွက်ပါတယ်ခင်ဗျာတိဒတ်ရှင်ပိုင်တက်ကျော်ကိုအကြမ်းစစ်ကောင်စီကဖမ်းဆီးတယ်ဆိုတဲ့သတင်းတွေလည်းဒီနေ့လူမှုကွန်ရက်ပေါ်မှာပြန့်နှံ့လာပါတယ်အကြမ်းစစ်ကောင်စီရဲ့အလွန်အကျွံထိုးစစ်ဆင်လာမှုကိုခုခံဖို့ရန်အတွက်လိုအပ်ချက်တွေရှိနေပြီးတော့တိမ်ပေါင်းတထောင် project မှာပြည်သူများပါဝင်လှူဒါန်းကြရဲ့ KNTF ကဖိတ်ခေါ်ပါတယ်။တိမ်ပေါင်းတထောင် project ပေါ့နော်တိမ်ပေါင်းတထောင် project အဲ့တော့ကျွန်တော်တို့အားလုံးဝင်ရပါ။ပိုင်တခွန်ရဲ့လူမင်းရဲ့ပြည်သူဦးနဲ့မတ်အင်ဒရာကျော်စင်တို့ထောင်မှပြန်လွပေးတာရယ်။နောက်မဝင်းမင်းတန်းကိုတော့ပုံမှန်935ကကြီးနဲ့ပြစ်တန်ရှော့ပေါ်လိုက်တာရယ်နဲ့ Director 1ကိုတော့အမှုပိတ်သိမ်းထားတယ်လို့တော့သိရပါတယ်ခင်ဗျာ။ဘလူးဝဲဖြစ်ဖြစ်နေပြစေပြည်သူကဆယ်လီတွေလွတ်လာတာကိုဝမ်းသာပါတယ်ဒါပေမဲ့ပြည်သူလူထုနဲ့တကွမြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးလွတ်မြောက်ဖို့အတွက်ကိုအားလုံးကအတူတကကျွန်တော်တို့တွေအားလုံးကနေပြောမှဒါပို့ပြီးစူးစမ်းဖို့အတွက်ကိုဒါမရှင်းခေါ်ချင်ပါတယ်နော်အဲ့တော့မြန်မာတိုင်းနိုင်ငံလုံးလွတ်မြောက်မှသားနဲ့ပို့ပြီးတော့ကျွန်တော်တို့တွေခြေနဲ့ဝမ်းမြောက်ရမှာဖြစ်ပါတယ်နော်ယူကရိန်းမှဒီအာဏာရှင်များကြီးမှာမိတ်ဆက်ကိုဖြတ်တောက်ရေးတဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကလည်းသဘောပေါက်လာနေမယ်နိုင်ငံတိုက်ပွဲဆိုတာချင်းနဲ့သွားတိုက်လို့မရအောင်เนาะအပီပြင်းစုံရတယ်ဆိုတာကိုယူကရိန်းနဲ့ရုရှားကနေပြီးတော့မှပုံသက်တည်ပြလာပါလိမ့်မယ်เนาะယူကရိန်းကဘယ်လိုစုံမြင့်ချက်ချတယ်လဲဘယ်လိုလှော်တယ်လဲဘယ်လိုပြန်ကိုင်တယ်လဲဒီရုရှားကိုဘယ်လိုပြန်ကိုင်တယ်လဲဘယ်လိုလှော်လဲဘယ်လိုပြန်စော်ပလိုက်လဲဘယ်လိုသူတို့မန်ရှင်ခေါ်တယ်လဲဘယ်လိုကဘာကြီးကိုမန်ရှင်ခေါ်တယ်လဲအဲအဲ့လိုမျိုးမြန်မာနိုင်ငံမှာလည်းဒီအကြမ်းစစ်ကောင်စီနဲ့ရေးလက်ပြင်းကြတယ်ဆွဲကြတဲ့အခါမှာဘလူစော်တယ်လေဘလူလှော်တယ်လေဘလူကိုင်တယ်လေဘလူပြင်းတယ်လေဆိုတဲ့ဟာတွေအားလုံးမန်ရှင်ခေါ်ဖို့အတွက်လိုအပ်ပါတယ်စစ်ကြုပ်ပညာရေးမှာပါဝင်တက်မြောက်နေတဲ့သူတွေအားလုံးကိုတမန်ဝင်ရမှာတက္ကသိုလ်ကောလိပ်များယာယီကောင်စီကအမိပြက်စင်းတင်သွင်းလိုက်တယ်လို့သိရပါတယ်အကြမ်းစစ်အာဏာရှင်ချင်းမိုးကြီးရမပင်ခရံရွာပေါင်းဆောင်တပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ဒီပင်းမျိုးနယ်မှာရဲစခန်းကျော်တုံးခုနလုံးနဲ့ပေါ့နော်ကျွန်တော်တို့ဒီပြက်ကက်ခံရပြီးတော့မှစစ်ကောင်စီတပ်ဖွဲ့ဝင်ငေါ့ထက်မနေတိုက်ဆုံတယ်လို့သိရပါတယ်ခင်ဗျာကျင်းဒီပြည်နယ်ဘက်မှာတပတ်တွင်းစစ်ကောင်စီကလေကြောင်းကနေ39ကြိမ်ဘုံကျဲတိုက်ခိုက်တယ်လို့မြေပြင်မှာစစ်ကြောင်းနှစ်ကြောင်းဖြစ်ထိုးစစ်ပါဆင်နေတယ်လို့သိရပါတယ်ခင်ဗျာအင်းစိန်ထောင်ရှိမှာဘုံတွေတွေ့ရတဲ့အတွက်ကြောင့်လမ်းများပိတ်ဆို့ပြီးစစ်တပ်ကစစ်ဆေးတာတွေလုပ်နေတယ်လို့တော့သိပါတယ်ဒီဘင်းမှာတော့ဖက်ဆစ်စစ်ကောင်စီတော်လိုင်းတပိတ်တီကိုမပြတ်မကွက်ဆက်လက်ပြီးတော့မှလှုပ်လျက်ရှိနေပါတယ်ကဲကျေးဇူးတင်ပါတယ်ကျွန်တော်တို့တော့တော်လိုင်းကြီးမှာတကယ်ဆန္ဒပြတဲ့တပိတ်တူကနေတိုင်းကျွန်တော်တို့မပြတ်မကွက်လုပ်နေတဲ့လူတွေအားလုံးကတာမန်လူရန်စားတွေများတယ်။ငါတာမန်လူရန်စားလေးတွေကျွရသူကျွရသားလေးတွေများတယ်မြန်မာနိုင်ငံလူချင်းတန်ကဖက်ဒရယ်နိုင်ငံတော်ပြည်ထောင်စုကိုလူချင်းတာတကယ်တကယ်လက်တွေ့မြေပြင်မှာတကယ်ကိုစိတ်ကောအာရုံကောနှိမ့်မြုပ်ပြီးတော့မှတရက်မှမပြတ်ပဲနဲ့ကျွန်တော်တို့တော်လိုင်းကြီးမှာဆန္ဒပြတာတွေကိုလုပ်နေတဲ့လူတွေကအခြေခံလူရန်စားတွေများပါတယ်အဲ့တော့ကျွန်တော်တကယ်လိုချင်လို့ရှိရင်တကယ်တိုက်ကြပါတကယ်လိုကြပါတော်လန်ကြီးဆိုတာကျွန်တော်တို့ရောင်နေလို့မရပါဘူးနော်ဒီရုရှားကဝင်လာတဲ့အခါမှာယူကရိန်းကရောင်တာတစ်စက်မှမရှိဘူးပြက်လွန်မယ်ပြတ်ဆုံးမယ်ဆုံးမြတ်ချက်ကအင်မတန်တွက်တာဟာတော်လန်ကြီးဆိုတာဆုံးမြတ်ချက်နှီးလို့မရအောင်ဆုံးမြတ်ချက်နှီးတဲ့ကောင်ခံရတာပဲဆုံးမြတ်ချက်နှီးတဲ့ကောင်ခံရတာပဲအတူကိုနှီးတဲ့ကောင်ခံရတာပဲနော်အဲ့ဒါကြောင့်အဲ့ဒါလေးတွေပေါ့နော်အခုကျွန်တော်ယုံကြည်ပါတယ်မြန်မာနိုင်ငံမှာတော်လန်ကြီးတွေပို့ပြီးတော့မှပြည်သူလူထုကပို့ပြီးခြေသွက်လာလိမ့်မယ်
အကြမ်းဖက်စစ်ကောင်စီပိတ်မိနေပြီပြည်သူလူထုခြေထွက်လာနေပြည်သူလူထုကဘာလုပ်ရမလဲမသိတော့ဘူးဖြစ်နေတာအခုဆိုလို့ရှိရင်ရုရှားနဲ့ယူကရိန်းရဲ့ယူကရိန်းရဲ့ဆုံးဖြတ်ချက်တွေကိုပြည်သူလူထုကနင်းတက်လာပြီအေးလာတော့မယ်ရှေ့လျှောက်ကတော့မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကဂျောင်ပိတ်ပြီးအကုန်ပိတ်ရက်ခံမှာကြည့်နေအကုန်ပိတ်ရက်ခံမှာဒီကောင်နေဘာကြောင့်လဲဆိုတော့စံပြစစ်ပွဲတစ်ခုရှေ့မှာရှိနေပြီဆိုတော့လေနော်အဲ့ဒီမှာယူကရိန်းရဲ့မန်ရှင်တွေဘလို့ဆွဲသွားလဲ CEO ကြွသွားဘလို့ဥဆောင်သွားလဲဆိုတာမြန်မာပြည်သူလူထုကလည်းတောက်လျှောက်ကြည့်နေပြီဆိုတော့အရန်ကိုကောင်းလာမယ်စစ်ပွဲတွေမြန်မာနိုင်ငံမှာဒီအကြမ်းဖက်စစ်ကောင်စီလိုဖြင်းတဲ့ဟာတွေပေါ်လာပါလိမ့်မယ်တော်လန်ရေးတည်ဘယ်တော့ပြီးမှလဲဆိုပြီးတော့မှအာမနာရှာမကြိုမင်းနေတဲ့ပုံကိုယ်တွေကျွန်တော်အစကတည်းကပြောခဲ့တယ်လို့ပဲပြည်သူတွေကပြောလိုက်လို့ရှင်ဟိတ်ဆိုဟိတ်တိတ်ဆိုတိတ်ဖြစ်လာပြီဆိုလို့ရှင်တော့အဲ့ဒါတော်လန်ရေးအောင်မြင်တဲ့နေ့ပဲအခုဒီချိန်မှာကတော့အားလုံးကတော်လန်ရေးကာလဖြစ်တဲ့တကြောင်အခုတော်လန်ရေးမှာပါဝင်ကြပါလို့ပြောရင်းနဲ့ဒီနေ့ည live ကိုဒီမှာပဲရှင်းထားပါမယ်ကျေးဇူးတင်ပါတယ်အားလုံးအရေးတော်ပုံကမ္ဘာအဆင့်ကိုအောင်နေပါတယ်ဆက်လက်ပြီးတော့ကျွန်တော်ကြည့်တဲ့ကြပါဆိုလို့ပြောရင်းနဲ့ဒီနေ့ည live ကိုနားမှာဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်